ဆရာချမ်းမြေဝင်ဘာသာပြန်ဆိုတဲ့စုလက်ဆိုတဲ့စာအုပ်လေးကိုဖတ်ပြပေးမှာဖြစ်ပါတယ်ရှင်။ဒီစာအုပ်လေးမှာအပိုင်း၈ပိုင်းပါဝင်ပါတယ်။အပိုင်း၁ August အပိုင်း၂ Bira အပိုင်း၃ Summer အပိုင်း၄ Jet အပိုင်း၅ Justin အပိုင်း၆ August အပိုင်း၇ Miranda အပိုင်း၈ August ဆိုပြီးတော့အပိုင်း၈ပိုင်းပါဝင်မှာဖြစ်ပါတယ်။ပထမဦးစွာဘာသာပြန်သူရဲ့အမကိုဖတ်ပြပေးပါမယ်။ယထာဝရမင်းကလေးအမောင်စတဲ့စာအုပ်တွေကိုဘာသာပြန်ထုတ်ဝေပြီးတဲ့နောက်ပိုင်းမှာဒီလိုစိတ်ချောက်ချားစရာဇာလန်းတွေကိုခဏနာပြီးစိတ်ချမ်းသာစေမဲ့ရှင်ကူအေးစေမဲ့စာအုပ်တအုပ်လောက်တော့ဘာသာပြန်အောင်မယ်လို့ကျွန်တော်စဉ်းစားပါတယ်။အမေရိကန်စာရေးဆရာမအာဇီဘလာစီယိုရဲ့ဝန်ဒါစာအုပ်ဟာအင်မတန်အောင်မြင်ခဲ့တဲ့စာအုပ်ကောင်တစ်အုပ်ပါ။ရုပ်ရှင်အဖြစ်ပြန်ရိုက်တော့လေအရန်ကိုလူကြိုက်များခဲ့ပါတယ်ဒီစာအုပ်ရဲ့အဓိကဇာတ်ကောင်ဖြစ်တဲ့ August Bowman ဆိုတဲ့ကောင်လေးတစ်ယောက်အကြောင်းကိုဖတ်ရင်ကျွန်တော်ငယ်ဘဝကိုတည်ရမိတယ်မျိုးပေါင်းများစွာရဲ့ကျောင်းပေါင်းများစွာကိုလှည့်ပတ်တက်ခဲ့ရတဲ့အတွက်ကျွန်တော်မှာကျောင်းသားဘဝဆိုတာကိုမေမေရရမှတ်မိစရာမရှိခဲ့ဘူးငယ်တငယ်ချင်းဆိုတာလည်းမရှိသလောက်ဒါကြောင့်ဒီစာအုပ်ထဲမှာပါတဲ့ August ရဲ့တငယ်ချင်းတွေရဲ့တနာကျင်တာဖိမချင်းတွေကိုဖတ်ရတဲ့အခါကျွန်တော်စိတ်ထဲတော်တော်လေးနှွေးသွားတယ်။ August ရဲ့ရဲရင်မှုနဲ့လူသားဆန်မှုတွေကအတူယူစင်စရာပါ။သူဟာဆယ်နှစ်အရွယ်ကောင်းလေးတယောက်ဆိုပေမဲ့သူကြုံခဲ့ရတဲ့အခက်အခဲတွေ၊ရုန်းကန်ရခြင်းတွေကတော်ယုံလူကြီးတွေတောင်မှမခံနိုင်ပျော်လဲသွားနိုင်တယ်။ဒါကြောင့်ဘလို့ခက်ခဲမှုမျိုးနဲ့ပဲမွေးဖွားခြင်းပင်လာပါစေ။အရှုံးမပေးပဲရှေ့ဆက်လျှောက်မယ်ဆိုတဲ့သူရဲ့စိတ်တဲ့ကိုကျွန်တော်အားကြမိတယ်။စာဖတ်သူတွေလည်းဒီဆုလက်စာအုပ်ကိုဖတ်ပြီးသွားတဲ့အခါ August ကဝေမျှပေးတဲ့ခွန်အားတွေနဲ့အားရှိသွားကြပါစေလို့ကျွန်တော်ဆုတောင်းပါတယ်။ချမ်းမြေ့ဝင်။ငါ့ကိုလာကြည့်တဲ့နေရာဆောင်ကဆရာဝန်တွေကတင်ပေးမှဝိုင်းအောင်ရဲ့မယုံနိုင်တဲ့လိုမျက်ခုံးတွေပင့်ကြတယ်။ဒါဘုရားသခင်ကဖန်ဆင်းပေးလိုက်တဲ့ဆုလက်တစ်ခုဖြစ်နေတယ်။သူတို့ကမချက်ချတယ်ဟုတ်တယ်ဒီတက်ပို့ပြီးသူတို့ရှင်းမပြတဲ့တော့နတ်တလိုက်မချမ်းဤဝန်ဒါတဲ့ချင်းမှာအပိုင်းတဲ့ August ကျမပခတ်တဲ့သူရောက်လာတဲ့အခါကန်တရားကအပြုံးအပြည့်နဲ့3 point 3 point ကျိုးဆိုတယ်နတ်တလိုက်မချမ်းဤဝန်ဒါတဲ့ချင်းမှာတာမန်ကျွန်တော်ဟာတာမန်ကောင်းလေးတယောက်မဟုတ်ဘူးဆိုတာကျွန်တော်သိပါတယ်ပုံမှန်ဆယ်နှစ်အရွယ်ကလေးတွေလုပ်တဲ့အရာတွေတော့ကျွန်တော်အကုန်လုပ်နေတာပဲစပိန်စီတက်တယ်ဘောလုံးကန်တယ်တီဗီဂိမ်းဆက်လည်းရှိတယ်ဒါတွေကိုပဲချိန်ပြီးကောက်ချက်ချမယ်ဆိုရင်တော့အော်ဒီကောင်လေးကသာမန်ကောင်လေးတယောက်ပါပဲဆိုပြီးယူဆချင်စရာပေါ့ဒါပေမဲ့ကျွန်တော်ဒါသာမန်ကောင်လေးတယောက်ဆိုရင်ကျွန်တော်မျက်နှာကိုမြင်လိုက်ရုံနဲ့တခြားကလေးတွေကြောက်လန့်တကြားထွက်ပြေးကြမှာမဟုတ်ဘူးလေလူတရမီးအိမ်တလုံးလောက်သာလက်ဆောင်ရမယ်ဆိုရင်လေကျွန်တော်တောင်းချင်တဲ့စုတစုတည်းရှိတယ်။ဘာမှမထူးခြားတဲ့တာမန်မျက်နှာတစ်ခုကိုသာပိုင်ဆိုင်ပေးရစီဆိုတဲ့စု။ဘယ်သူမှသတိမထားမိစေတဲ့ခက်ရိုးရိုးမျက်နှာဆိုပါတော့ကျွန်တော်ကိုမြင်လိုက်တိုင်းမကြည့်ရတလို့အားနာတဲ့ပုံစံနဲ့ဟိုဘက်လှည့်သွားကြတာမျိုးတွေမချုပ်ချင်တော့ဘူး။တကယ်တော့ကျွန်တော်ထင်တာကိုပြောရမယ်ဆိုရင်ကျွန်တော်ဟာဘာမှမထူးခြားတဲ့တာမန်ကောင်းလေးတစ်ယောက်ပါပဲ။ဒါပေမဲ့ဘယ်သူကမှကျွန်တော်ကိုပုံမှန်လို့မစစ်ဆင်ကြဘူးရဲ့အခုတော့ကျွန်တော်ဒီညက်နာနဲ့တော်တော်လေးနေသားကြနေပါပြီကျွန်တော်ကိုတွေ့တိုင်းလူတွေရဲ့ညက်နာတွေဖြစ်ပြတ်သွားကြတာတွေကိုမမြင်ချင်အောင်ဆောင်နေတတ်ပြီကျွန်တော်တွေမကဘူးကျွန်တော်မိသားစုကလည်းဒီလိုအဖြစ်တည်နဲ့အကျွမ်းတဝင်ဖြစ်နေပြီအဖေရဲ့အမေရဲ့ကျွန်တော်အမဘီရာရဲ့နေဦးတော့လောက်စလုံးတော့မဟုတ်သေးဘူးဘီရာကအခုထိတိတ်ဟန်ဆောင်နိုင်သေးဘူးကျွန်တော်နဲ့ပတ်သက်ပြီးလူတချို့ကအချိုးမပြေတာ၊ရိုင်းပြတာမျိုးရှိရင်ဘီရွန်ကဒေါသမထိန်နိုင်သေးဘူး။ဥပမာပြောရရင်ဟိုတလောလုံးကပေါ့ကျွန်တော်တို့မောင်နှမနှစ်ယောက်ကစားကွင်းကိုသွားကြတယ်။ကစားကွင်းရောက်တော့အဲ့ဒီမှာရှိတဲ့ကလေးတချို့ကကျွန်တော်မျက်နှာကိုကြည့်ပြီးလောင်နဲ့ပြောင်နဲ့လေတံတွေနဲ့မကြတကြဆကြနောက်ကြတာပေါ့။ထုံးစံအတိုင်းပဲလေကျွန်တော်တို့ကိုယ်တိုင်ကတော့သူတို့ဘာတွေစနောင်းနေကြတယ်လေဒီချားတော့သတိမထားမိမကြလိုက်ပါဘူးဘီရွန်ကတော့ဒေါချီမောချီနဲ့အဲ့ဒီကလေးတွေကိုရန်တွေးတော့တာပဲ
ပြီးတော့ကအဲ့ဒီလိုပဲစိတ်ကြီးတယ်ကျွန်တော်နဲ့တခြားစီပြီးတော့ကသူ့မောင်ကျွန်တော်ကိုကာမန်ကောင်းလေးတရားလို့မြင်မပေးနိုင်ဘူးဖြစ်နေတယ်သူသာကျွန်တော်ကိုပုံမှန်လို့ဆက်ဆံနိုင်မယ်ဆိုရင်နေရာတကာမှာကျွန်တော်ကိုဒီလောက်ကြီးပဲကာကွယ်ပေးနိုင်မလဲအဲအဖေနဲ့အမေကလည်းကျွန်တော်ကိုပုံမှန်လို့မမြင်ကြပြန်ဘူးသူတို့ကကြတော့ကျွန်တော်ဟာသူများနဲ့မတူအင်မတန်ထူးတဲ့ကောင်းလေးဆိုပဲချုံပြောရရင်တလောကလုံးမှာကျွန်တော်ကိုတာမန်ကောင်းလေးတရားလို့မြင်တဲ့သူဆိုလို့ကျွန်တော်တယောက်တည်းရှိတော့တယ်ထင်တယ်။ဒါနဲ့ကျွန်တော်နာမည်ဩဂတ်ပါ။အမေတို့ကတော့ကျွန်တော်ကိုဩဂီလို့ပဲအတူပါခေါ်ကြတယ်။ကျွန်တော်ဘလို့ပုံစံလဲဆိုတော့တော့ပုံဖော်ပြမနေတော့ပါဘူး။စိတ်ကူးလေးခြိုက်တယ်လို့သာမြင်ရောင်ကြည့်လိုက်ကျွန်တော်ရဲ့တကယ်အပြင်ကပုံစံကအဲ့ဒီထက်အများကြီးစိုးနေမှတည်ကြတယ်။အရင်ကအကြောင်းမတက်ဖြစ်ခဲ့တဲ့အကြောင်းရင်နောက်တစ်ပတ်ဆိုရင်ကျွန်တော်ငားလည်းတက်ရမယ်ကျွန်တော်ကတကယ်ကြောင်းမှာကြောင်းမတက်ဘူးသေးတော့အခုကြောင်းတက်ရမယ်အချိန်ကိုတွေးပြီးအရန်ကိုကြောင်းနေတာလူတွေကတော့ထင်ကြမယ်ဒီကောင်လေးအရင်တုန်းကကြောင်းမတက်ဖြစ်ခဲ့ဘူးဆိုတာသူ့မျက်နှာအခြေအနေကြောင့်ဖြစ်လိမ့်မယ်ပေါ့လေဒါပေမဲ့တကယ်တမ်းကအဲ့ဒါကြောင့်မဟုတ်ဘူးကျွန်တော်ခွေးစိတ်ခံနေခဏခဏရောက်နေရလို့ကြောင်းမတက်ဖြစ်ခဲ့တာခွဲစိတ်ခံနေဝင်ရတာအခုဆိုရင်28ကြိမ်တည်တည်ရှိပြီအကြီးစားခွဲစိတ်တာတွေကတော့ကျွန်တော်၄နှစ်သားမတိုင်ခင်လောက်ကလေးကလုခဲ့ရတာဆိုတော့တိတ်မမတ်မိတော့ဘူးဒီနှစ်ကို၄-၅ကြိမ်လောက်ခွဲစိတ်ပြင်ဆင်ရတယ်ပြီးတော့ကျွန်တော်ကလူကောင်းကလည်းညှက်သေးတယ်ဆရာဝန်ကြီးတွေအဖြေရှာမရသေးတဲ့ယောဂတချို့ကလည်းကျွန်တော်မှရှိနေသေးတယ်ဒါကြောင့်ခဏခဏနေမကောင်းဖြစ်တယ်ဒီလိုအခက်ခဲတွေကြောင့်ကျွန်တော်ကိုကြောင်းမပို့သေးဘူးအဖေနဲ့အမေကဆုံးဖြတ်ခဲ့တာအခုတော့အရင်ကတည်းကဆိုင်ကျွန်တော်တော်တော်လေးနေလို့ထိုင်လို့ကောင်းနေပါပြီနောက်ဆုံးခွဲစိတ်ထားတာလွန်ခဲ့တဲ့6လလောက်တုန်းကနောက်တစ်ခါထပ်ပြီးခွဲစိတ်ဖို့အတွက်လည်းတနည်းနည်းနည်းလောက်အချိန်ရသေးတယ်ကြောင်မတက်ဖြစ်သေးတဲ့အချိန်အတော်အတွင်းမှာအမေကပဲကျွန်တော်ကိုစတင်ပေးခဲ့တာအမေကကလေးစာအုပ်တွေမှာရုပ်ပြပုံတွေဆွဲတဲ့အလုပ်လုပ်တယ်လေအမေဆွဲထားတဲ့ရေသူမပုံနဲ့သမီးပုံတွေဆိုရင်အရန်လာတာပဲမင်းကလေးအကြိုက်ပုံတွေဆိုပါတော့ကျွန်တော်တို့လိုယုံကြလေးတွေသဘောကျတဲ့ပုံတွေဆိုရင်တော့အမေကတိတ်မဆွဲတတ်ဘူးဟိုတလောကကျွန်တော်အကြိုက် Star Wars ရုပ်ရှင်တွေကလူဆိုးကြီးဒါဗီတာရဲ့ပုံကိုအမေဆွဲပြဘူးလေပုံထွက်မကောင်းတော့မှုလိုလိုဆဲယုတ်လိုလိုဒီဇိုင်းကြီးဖြစ်သွားရောအခုနောက်ပိုင်းတော့အမေလည်းပုံတိတ်မဆွဲဖြစ်တော့ဘူးကျွန်တော်ကိစ္စဘီရောကိစ္စတွေနဲ့အလုပ်များနေတာကြောင်းမတက်ဘူးလို့ကြောင်းတက်ချင်သလားလို့မေးရင်တော့ကျွန်တော်ဘယ်လိုဖြေရမလဲအမှန်တိုင်းပြောရရင်တော့ကျွန်တော်ကြောက်တက်ချင်ပါတယ်။တခြားကလေးတွေလိုပဲပုံမှန်ကြောင်းသားဘဝမျိုးကိုလိုချင်တာပေါ့။တငယ်ချင်းတွေအများကြီးရှိမယ်။ကြောင်းစင်းချင်းဆိုရင်အပေါင်းအသင်းတွေနဲ့စော့လို့ရမယ်။အဲ့ဒီလိုမျိုးပေါ့။အခုကျွန်တော်မှတငယ်ချင်းကောင်းတွေတိတ်မကြံတော့ဘူး။ကျွန်တော်ရဲ့အချစ်ဆုံးတငယ်ချင်းကခရစ်စတိုဖာ၊ပြီးရင်ဇက်ခရီနဲ့အဲလက်စ်။ဟိုးငယ်ငယ်ကလေးလေးဘဝကလေးကပေါင်းလာခဲ့တဲ့တငယ်ချင်းတွေလေ။သူတို့ကကျွန်တော်မျက်နှာဘလို့ပုံပန်းရှိတယ်လဲဆိုတာကိုရိုးနေပြီပုံမှန်ဖြစ်နေပြီငယ်တုန်းကဆိုရင်ကျွန်တော်တို့တွေခဏခဏတွေ့ပြကြတယ်ဆော်ပြကြတယ်ဒါပေမဲ့နောက်ပိုင်းကျတော့ခရစ်စတိုဖာကကနက်တီကတ်ဘက်ကိုပြောင်းသွားရောကျွန်တော်နေတဲ့မန်ဟတ်တန်မြောက်ပိုင်းနဲ့ဆိုရင်တနားရီလောက်ကောင်းကောင်းသွားရတဲ့အထိဝေးသွားတာဇက်နဲ့အဲလက်စ်ကတတန်းကလေးကနေစားပြီးကြောင်းသွားကြပြီလေရေတော့ရေရတယ်ခရစ်စတိုဖာကကျွန်တော်နဲ့အဝေးဆုံးဒါပေမဲ့သူနဲ့ပုံပြီးတွေ့ဖြစ်တယ်ဆက်တို့နှစ်ယောက်နဲ့ကြတော့အမေဝေးသွားတာပေါ့သူတို့ကအเจ้าမှာတငယ်ချင်းအစ်တစ်တွေရောက်ကြပြီလေလမ်းမှာတွေ့ရင်တော့ကျွန်တော်ကအမြင်ထုတ်ဆက်ပါတယ်။ဟောတခြားခင်တဲ့သူတွေလည်းကျွန်တော်မှာရှိပါသေးတယ်။ခရစ်စတိုဖာတို့အဲလက်စ်တို့ဒက်စတိုလောက်တော့ဘယ်ရင်းနှီးပါ့မလဲ။ဥပမာပြောရရင်ငယ်တုန်းကဆိုအဲလက်စ်တို့ဇက်စတိုကသူတို့မွေးနေ့ဖွေးတွေလောက်တိုင်းကျွန်တော်ကိုဖိတ်တယ်။တခြားတငယ်ချင်းတွေကတော့ဘာဖြစ်ပါတာပဲကျွန်တော်မဖိတ်ကြဘူး။အမ်မာကတော့ကျွန်တော်ကိုတခါလားမသိဘူးမွေးနေ့ဖိတ်ဘူးလေအမ်မာနဲ့မတွေ့ပြီတော်တာတော့တော်တော်လေးကြာသွားပြီပဲခရစ်စတိုဖာမွေးနေ့ကိုတော့ကျွန်တော်နှစ်တိုင်းသွားပြစ်တယ်ချားပါတော့မွေးနေ့ဆီရာကြီးကိုကျွန်တော်ကတိတ်အေးတေးလုံလုံနေတာလားမသိပါဘူးကျွန်တော်လူမဝရဲရောက်လာတယ်ပေါ့ကျွန်တော်ကိုဘလို့မွေးခဲ့တယ်လဲဆိုတော့အမေပြန်ပြောပြရင်ကျွန်တော်တိတ်သဘောကျတယ်ရေလဲရေမိတယ်ဟာတာဇလန်တွေလို့ဟာတိုက်ရေဆရာကြီးတော့လည်းဘယ်ဟုတ်ပါမလဲဒါပေမဲ့အမေကလေးဆလံကိုပြန်လို့ပြတိုင်းကျွန်တော်နဲ့ပြီးတော့နေရောက်တာအားရပါရရင်မိတာပဲကျွန်တော်ကိုကိုဝင်လွယ်ထားရတော့ငါဘိုက်ထဲမှာကျွန်တော်ပုံစံဘယ်လိုဖြစ်နေတယ်ဆိုတော့ဘယ်သူမှသတိမထားမိကြသေးဘူးတဲ့ပြီးတော့ဦးမီးတို့ကအေးအေးဆေးဆေးပဲမွေးနေတာကိုဘာပြဿနာမှမဖြစ်ခဲ့တာ
ပြီးတော့ကျွန်တော်ထပ်လေးနှစ်ကြီးတယ်ကျွန်တော်ကိုကိုဝင်ရလာတော့ဒရီသားကိုစစ်ဆေးမှုတွေပါတယ်အမေလည်းမစဉ်းစားခဲ့မိဘူးပေါ့ပြီးတော့တော့ငါအသာတကြီးပဲမွေးထုတ်ခဲ့တာဆိုတော့လေမမွေးခင်ကလားတော့အလိုမှာတော့ဘိုက်ထင်းကကျွန်တော်မျက်နှာမှာချွေးရင်ချက်နေနေပါနေတယ်ဆိုပြီးအမေရဲ့ဆရာဝန်ကတတိထားမိတယ်အရင်ဆိုလိမ့်မယ်လို့တို့တို့လည်းထင်မထားဘူးနှကန်ကွေးလေးပါနေတာတော့ပဲရှိမယ်လို့ယူဆထားကြပါတခြားမတတ်မရဖြစ်နေတာတွေလည်းနည်းနည်းပါးပါးရှိနေနိုင်တယ်ဆိုပြီးအဖေနဲ့အမေကိုဆရာဝန်ကကြိုပြောထားတယ်ကျွန်တော်ဝင်ပြီးတော့ဝီကန်ထဲမှာသူလာပြုဆရာမနှစ်ယောက်ရှိနေတယ်တဲ့ဆရာမတယောက်ကအရင်ကိုသဘောကောင်းတယ်တဲ့ကျန်တဲ့ဆရာမတယောက်ကတော့တိတ်ကြည့်သဘောမကောင်းဘူးတဲ့လူအောင်ထွက်ထွက်ကြည့်တယ်ပြီးတော့တစ်ချိန်လုံးတဘူနဲ့လေးလေးရည်တယ်အမေကိုသွေးတိုင်းပေးတယ်ပြီးရင်ဤတလုံးပေါက်တယ်ခြေခဲအိပ်ယူလာပြီးမင်းပြီးရင်နောက်ဤတလုံးထပ်ပေါက်တယ်အမေမှာဆက်ဟောင်းလာနဲ့ကြည့်နေမိတယ်ဒီနောက်တဘူပေါက်နေတာ sorry ဆိုပြီးတခွန်းလောင်ပြောလို့တယ်အမေပြောတာအရင်ရင်ထားတာပဲအမေကိုချစ်ပေးနေချာဆရာဝန်ကအဲ့ဒီနေ့ကျမှတိတ်တိတ်ဆန်ဆန်ခွင့်ယူထားတယ်အစားတို့ဆရာဝန်ကဆရာဝန်ပေါက်ဆလေးအဲ့ဒီဆရာဝန်ပေါက်ဆကဒူဂီရောင်စာ TV series တွေကဒူဂီနဲ့တူတယ်အဖေကပြောပြတယ်အဲ့ဒီညာကမွေးကန်းတဲ့ကလူတွေအားလုံးပြင်းပန်းတယ်လို့ဖြစ်နေကြပါပဲအဖေကအမေကိုဟာသားတွေစက်တိုက်ပြောပြီးစိတ်ပြောင်းအောင်လုပ်ပြတာလေအမေပိုက်ကင်းကကျွန်တော်ထွက်လာတော့မွေးကန်းထဲမှာရှိနေတဲ့လူတွေအားလုံးတိတ်ဆိတ်သွားကြတယ်အမေကျွန်တော်ကိုမကြည့်ရသေးခင်မှာပဲသဘောကောင်းတဲ့သူနာပြုဆရာမကကျွန်တော်ကိုကြွေးချပြီးအခန်းထဲကပြေးထွက်သွားတယ်အဖေကလည်းနောက်ကနေကမန်းကတန်းပြေးလိုက်သွားတာသူ့လက်ထဲမှာဂိုင်းထားတဲ့ဗီဒီယိုကင်မရာကြီးလည်းပြုတ်ကျဒစချီကွဲကုန်ရောတယ်အမေကတော့ကျွန်တော်ကိုကြည့်ချင်းတော့အိယာလေးကလည်းအတင်းကုန်ယူထားကိုကြိုးစားတယ်။သူ့ကလေးကိုဘယ်ကိုများခေါ်သွားတယ်တကူတပင်နဲ့မေးတယ်။ဒါပေမဲ့သူနာပြုဆံမထထကြီးကအမေကိုကလေးပေါ်ကနေပေးမထဘူးတဲ့။အတင်းဖိထားပဲအမေကယုံတယ်။သူနာပြုဆံမကြီးကချုပ်ငင်းချုပ်ထားပြီးအမေကိုစိတ်ထိန်ဖို့ဩတယ်။အကုန်လုံးသုံးကားတွေဖြစ်နေတာပေါ့။ခဏကြာတော့နှစ်ယောက်စလုံးကဆရာဝန်ကိုဩခေါ်ကြရော။ဒါပေမဲ့ဆရာဝန်ပေါက်ဆန်းကကျန်းပြေမှာအတောက်လိုက်ပြီးဖြစ်နေတယ်။တတိလစ်သွားလာပြီ။ကျွန်တော်မျက်နှာကိုတွေ့လိုက်ပြီးလန့်ပြီးမြေသွားတာလေ။ကောင်းရောသူနာပြုဆရာမကြီးကဆရာဝန်ကိုအတင်းလှုပ်နေတာပေါ့။ဗဇက်ကလည်းတတတဆူတယ်။အောင်ကလေးတော့နင်းဘလို့ဆရာဝန်မျိုးလေ။အခုထစင်ထစင်။အဲ့ဒီလိုစူနေငေါနေနေပဲသူနာပြုဆရာမကြီးကကမ္ဘာသမိုင်းမှာအလုံးအကြီးဆုံးအတန်အကျယ်ဆုံးအနက်အနံဆုံးဤတလုံးကိုပေါက်ထုတ်လိုက်တဲ့အမေကပြောပြတယ်။အဲ့ဒီအတန်းကြောင့်များလာတော့မသိပါဘူး။ဆရာဝန်ပေါက်ဆံလေးအလင်းတစ်စန်းနဲ့ပြန်တတိယလာနေတယ်။အမေပြောပြတာသိရင်ရတာပဲ။အမေကအမူအရာတွေနဲ့လုပ်ပြတဲ့အပြင်တဘူဘူးအတန်းတွေနဲ့တစ်စက်ကနေထွက်တက်ထွက်ပြသေးတာဆိုတော့အရင်ကိုဖြေရတယ်။အမေကပြောတယ်။အဲ့ဒီခက်ချက်ချင်းသူတော်ပြုဆရာမကြီးကတကယ်တမ်းကျတော့တိတ်တဘောကောင်းနေတယ်။အဲ့ဒီညာတခြားအလုံးအမေနာမှာစောင့်ပေးတယ်တဲ့။အခက်တဲ့အပြင်ပြန်ဝင်ပြန်ဝင်လာတဲ့အချိန်တောင်မှအမေနာကလည်းမခွာဘူးတဲ့။ဆရာဝန်ကပြောတယ်ကျွန်တော်အခြေအနေကတော်တော်လေးဆိုးနေတယ်အဲ့ဒီညာကိုကြောက်ဖို့မလွယ်ဘူးလေအဲ့ဒီစကားကိုကြားတော့သူနာပြုဆရာမကြီးကအမေနာနာကိုကပ်ပြီးဖခင်ကပေးသနာတဲ့သူမှန်တယ်များအကက်ခဲအားလုံးကိုကြုံနိုင်မှာပါစိတ်မပူနဲ့ဆိုပြီးပြောတယ်သူပြောသလိုပဲကျွန်တော်အဲ့ဒီညာကိုကြောက်ဖက်သွားနိုင်တယ်နောက်နေ့မနေ့ကျတော့မှအမေကျွန်တော်ညနာကိုပထမဆုံးမြင်ရတာအဲ့ဒီအချိန်ထိလဲသူနာပြုဆရာမကြီးကအမေနာမှာရှိနေအားပေးနေစေပဲလေကျွန်တော်မျက်နှာကိုမမြင်ရခင်မှာအမေကကြုတ်တင်ပြင်ဆင်ပြီးတာကျွန်တော်ရုပ်ရည်အခြေအနေဘလို့ပဲပုံစိုးနေတယ်လေဆိုတော့ဆရာဝန်တွေကအမေကိုပြောပြထားပြီးတာဒါပေမဲ့နောက်ဆုံးမှာသူ့လက်ထဲရောက်လာတဲ့ဝေကင်းစကျွန်တော်ရဲ့ရှုပ်ပွက်ဖူဖောင်းနေတဲ့မျက်နှာတသေးတပြက်လေးကိုတွေ့ရတော့အမေပထမဆုံးသတိထားမိတာကကျွန်တော်မျက်လုံးတွေဘလောက်လာတယ်ဆိုတော့ဘယ်တယ်ဒါနဲ့ကျွန်တော်အမေကအရင်ချစ်ကောင်းတဲ့အမျိုးသမီးကျွန်တော်အဖေကလည်းရုပ်ချော့ချော့မမပြေလာတာလည်းတိတ်လားဆောက်ဖက်သူတွေစိတ်တယ်ဒုလောဒုလောဖြစ်နေမှာဆိုလို့ရှင်းပြတာပါခရစ်စတိုဖာရဲ့အိမ်လွန်ခဲ့တဲ့3နှစ်လောက်ကခရစ်စတိုဖာတို့တခြားနေရာကိုပြောင်းသွားကြတော့ကျွန်တော်တော်တော်စိတ်ညစ်သွားတာခရစ်စတိုဖာအိမ်ပြောင်းသွားတော့ကျွန်တော်တို့နှစ်ယောက်လုံး5နှစ်အရွယ်လောက်ပဲရှိမှာပေါ့ခရစ်စတိုဖာကတော့တကယ်တည်းရတယ်သူနဲ့ကျွန်တော်နှစ်ယောက်သာစတာဝါအယုတ်တွေနဲ့ဆော့ကြတာရောင်ချီသားတွေနဲ့တိုင်းခြားကြရတဲ့လူကိုလွမ်းတာမနစ်ကခရစ်စတိုဖာရဲ့အိမ်ကိုသွားလေဖြစ်တယ်ခရစ်စတိုဖာအမေအန်တီဗီစာနဲ့ကျွန်တော်အမေနဲ့အဲ့ခန်းထဲမှာစကားပြောနေကြတော့ကျွန်တော်တို့နှစ်ယောက်သာရုပ်ကိုခန်းထဲဝင်ပြီးစားစရာမုန်းတွေလိုက်ရှာနေကြတယ်အဲ့ဒီအချိန်မှာအမေကအန်တီဗီစာကိုပြောလိုက်တဲ့စကားတခုကိုကျွန်တော်မသိမကွဲခြားနိုင်ရတယ်ကျွန်တော်ကိုကြောက်အောင်လို့စဉ်းစားနေတယ်က
ကျောင်းဆိုတဲ့စကားလုံးအမေပစံကပြောတော့ကျွန်တော်တခါမှမကြဘူးလေအမေတို့ဘာလို့ပြောနေချာတာလဲကျွန်တော်မေးလိုက်တယ်အမေကကျွန်တော်ကြောင်းပါမယ်လို့ခြံမထားပုံပဲအံ့ဩသွားတဲ့မျက်နှာနဲ့ကျွန်တော်ကိုပြန်ကြည့်နေတယ် It's fair မိမမင်းစဉ်းစားထားတာကိုအုတ်ကြီးကိုရှင်းပြလိုက်တော့လေအဖေကဝင်ပြောတယ်အဖေကဟိုဘက်ဆိုဖာပေါ်မှာထိုင်ရင်ခရစ်စတိုဖာအဖေနဲ့စကားပြောနေတာနောက်မှပဲပြောတော့မယ်လေအမေကပြန်ပြောတယ်ဟင်အင်းမရဘူးကျွန်တော်အခုသိချင်တယ်ကျွန်တော်ပြောလိုက်တယ်โอเคတာတာအနေနဲ့အခုဆိုရင်ကြောက်တက်ဖို့အတွက်အဆင်သင့်ဖြစ်နေပြီလို့မထင်ဘူးလားအမေကမေးတယ်ဟင်အင်းကျွန်တော်ချက်ချင်းဖြေလိုက်တယ်ငါလည်းမထင်ဘူးဖေကလည်းထောက်ခံတယ်ဒါဆိုလည်းပြောပေါ့ကျွန်တော်ပခုံးတွန့်ရင်ပြောလိုက်တယ်ပြီးတာနဲ့အမေပေါင်ပေါ်ကလေးလုံးတက်ထိုင်လိုက်တယ်မဟုတ်ဘူးလေโอเคရဲ့အမေပြောချင်တာကတာကအမေအိမ်မှာသားအမေအိမ်မှာတည်ပေးနိုင်တယ်ဆိုတာအတိုင်းအတာတစ်ခုထိပဲရမယ်လေဟုတ်တယ်မဟုတ်လားပြီးတော့အမေကတခြားဘလောက်ညံ့တယ်လဲဆိုတာငါသားလည်းမသိကြမှာဟုတ်ကျွန်တော်ကဘယ်ကြောင့်မှတက်ရမှာလဲကျွန်တော်မေးလိုက်တယ်စိတ်ထဲမှာငိုချင်တယ်လို့လို့ဖြစ်လာတယ်ဘီချာလေတဲ့အကြောင်းလေမေလိုနားမှာပဲလေအဲ့ဒီဘီချာကြောင့်တက်ကောင်းတာပဲနော်တကယ်ပြောတာဟုတ်ကဲ့အန်တီလီဆာကကျွန်တော်ဒူကောင်းကိုအသာလှမ်းပုံရင်အမေဘက်ကနေကူပြောပေးတယ်မမပြေတော်တို့ကြောင်းမှာတက်လို့မရဘူးလားကျွန်တော်မေးလိုက်တယ်။အဲမမပြေတော်တို့ကြောင်းမှာကျတော့အရင်ကြီးလုံးတယ်လေ။ Okay ရဲ့ငါသားနဲ့အဆင်မပြေတော့သေးဘူးထင်တယ်။ကျွန်တော်ကြောင်းမတက်ချင်သေးဘူး။ကျွန်တော်ငိုတန်တက်ဝက်နဲ့ပြောလိုက်တယ်။ဒီလိုနဲ့အတန်နဲ့အမူအရာကအရင်ကလေးဆန်နေတယ်ဆိုတာကိုကျွန်တော်သိပါတယ်။ငါသားမလုပ်ချင်တာဘာမှမလုပ်နဲ့။အဖေကပြောရင်းနဲ့ဆိုဖာကနေထလာတယ်။အမေပေါင်ကလည်းကျွန်တော်ကိုဆွေးနေချီပြီးသူ့ဘက်ကိုခေါ်သွားတယ်။သူ့ပေါင်ပေါ်မှာထိုင်ခိုင်းတယ်။ငါသားမလို့ချင်တာကိုအဖေတို့အတင်မခိုင်းဘူးစိတ်ချနော်တဲ့။နေသားအတွက်ဘေးဟာကကောင်းတယ်လေရှင်သိတယ်နော်အမေကပြောတယ်။ကောင်းကောင်းမကောင်းကောင်းသူမလို့ချင်တာကိုအတင်မခိုင်းနဲ့လေအဖေကကျွန်တော်ကိုကြည်ရင်ပြန်ဖြေတယ်။သူမအစင်သိမဖြစ်သေးပဲ။အမေကအန်တီလီဆာကိုအကူကြီးတောင်းနဲ့မျက်ဝန်းတွေနဲ့လမ်းကြည့်တယ်။အန်တီလီဆာကအမေလက်ကိုညှိပြီးအားပေးတယ်။အမတို့အစင်ပြေသွားမှာပါ။ဘာမှစိတ်ကူးမနေနဲ့။အဖေတခုခုတော့ရှာတွေ့သွားမှာပါ။အန်တီလီဆာကပြောတယ်။နောက်မှပဲဆက်ပြောတော့မယ်။အမေကပြောတယ်။အဖေနဲ့အမေအိမ်ပြန်ရောက်ရင်စကားများကြတော့မယ်ဆိုတော့ကျွန်တော်အဲ့ဒီကလေးကကြိုသိနေပြီ။အဖေနဲ့အမေညီကြခုန်ကြရင်အဖေနိုင်ပါစေလို့ကျွန်တော်ကြိတ်ပြီးဆုတောင်းနေမိတယ်။ဒါပေမဲ့ကျွန်တော်စိတ်ထဲမှာတော့အမေကမှန်တယ်ဆိုတာကိုလက်မခံခြင်းပဲလက်ခံနေမိတယ်။ပြီးတော့အမေတင်ချနေတယ်ဆိုတာတကယ်။ကားပေါ်မှာခရစ်စတိုဖာရောအိမ်ကပြန်လာရင်ကားပေါ်မှာကျွန်တော်အိပ်ပျော်သွားတယ်။ထုံးစံအတိုင်းပြီးတော့ပေါင်ပေါ်မှာခေါင်းအုံးပြီးအိတ်နေတာလက်ကင်ဘွားတစ်ထည်ကိုကျွန်တော်မေးအောင်မခုထားတယ်မဟုတ်ရင်တည်ရင်ကြာပြီးပြီးတော့ပေါင်ပေးကမှာဆိုးလို့လေပြီးတော့ကလည်းအိတ်ပျော်နေတယ်အဖေနဲ့အမေကရှေ့ကမ်းမှာကျွန်တော်စိတ်ဝင်စားတဲ့လူကြီးစကားတွေပြောနေကြတယ်ကျွန်တော်ဘလောက်ကြာအောင်အိတ်ပျော်သွားလဲမသိနိုးလာပြီးအပြင်ကိုလမ်းကြည့်လိုက်တော့မှောင်ပြီးလောက်အောင်ထွက်နေအမြန်လမ်းမှာကားတွေပြေးနေတော့ကားကအရင်မမြင်ခက်ဖြည်းဖြည်းရွေ့နေတယ်အဖေနဲ့အမေရှေ့ကမ်းမှာကျွန်တော်အကြောင်းပြောနေကြတယ်အော်ဒီယိုတသက်လုံးအဲ့ဒီလိုထိမ့်သိမ့်ကဝထားခြင်းလို့ပဲအဆင်ပြေမလဲအမေကပြောနေတယ်တကယ်အပြင်လောကဆိုတာဘယ်လိုမျိုးလဲသူ့ကိုကြိုးပြီးပြထားဖို့မလိုဘူးလားမဟုတ်ရင်သူအသက်ကြီးလာတော့မှကျမတို့မကာကွယ်နိုင်တဲ့အချိန်ရောက်တော့မှလက်တွေပေါ်မှာနဲ့ဝုန်းကလေးတိုင်းကလေးတည့်တည့်တုံးပြီးသွားရင်ဘယ်လိုလုပ်ကြမလဲနေအေးအဲ့ဒါနဲ့ပဲအော်ဒီယိုကြောင့်တန်းပို့လိုက်တော့သူ့ကိုတားတက်ရုံနဲ့တင်းမောင်းထဲ့တယ်လို့အဖေစကားမဆုံးနိုင်ဘူးနောက်ချိန်မှန်နေကနေလမ်းကြည့်ရင်ကျွန်တော်ကိုမြင်သားတယ်ရင်ဆိုတာပါကြည့်လေကျွန်တော်မေးလိုက်တယ်။ Okay တာပြန်အိတ်လေခေကပြောတယ်။ကြောင်းရောက်ရင်အားလုံးကကျွန်တော်မျက်နှာကိုဝိုင်းပြီးကြည့်ကြတော့မှကျွန်တော်ပြောရင်ဟီးကနေငူချလိုက်မိတယ်။တာလေးမေကပြောရင်နောက်ဘက်သူလှည့်ပြီးသူ့လက်တစ်ဖက်နဲ့ကျွန်တော်လက်ဖုံးအားကိုအုပ်မူပြီးကိုင်တယ်။ငါသားမလို့ချင်ရင်အမေအတင်းမခိုင်းပါဘူးစိတ်ချဒါပေမဲ့ငါသားအချောင်းကျောင်းဦးကြီးကိုအမေလိုရှင်းပြလိုက်တော့သူကသားကိုအရင်တွေ့ချင်နေတာကျွန်တော်အချောင်းဘာလို့ပြောထားတာလဲအော်ငါသားအော်ဂီဆိုတဲ့ကောင်လေးကဘလောက်ကျင်နာတရားတက်တယ်လဲဘလောက်ညံကောင်းတယ်လဲဘလောက်ဟာတညံပြေးတယ်လဲဆိုတာတွေပေါ့ပြီးတော့အော်ဂီကငကားမင်းသားစာကို6နှစ်သားလေးကဖတ်ပြီးနေပြီဆိုတဲ့အကြောင်းလေးပြောပြလိုက်သေးတာအဲ့ဒါကိုလေကြားရောအကြောင်းကြီးကလေဟိုက်ဒါဆိုဒီကောင်လေးကိုငါတွေ့ဖို့မှဖြစ်တော့မယ်ဆိုပြီးအော်အော်တကြီးတွေဖြစ်သွားတာတခြားရောဘာမှပြောပြထားဘူးလားအမေကပြောနေအမေအပြောကကျွန်တော်တကူတော့ဟန်းချုံပွေဖက်လိုက်တယ်သားရဲ့မျက်နှာနဲ့ပတ်သက်ပြီးခွဲရစိတ်ရတာတွေအမေရှင်းပြထားတယ်။ငါသားကတော့တတိကောင်းလဲဆိုတာလည်းအမေပြောပြထားတယ်။ဒါဆိုကျွန်တော်မျက်နှာလို့ဖြစ်နေတယ်သူသိတာပေါ့
အရင်နှစ်နွေရာသီငါးဖန်းထွက်ကြလုံးကတွဲပုံတွေအဖေယူသွားတယ်လေဖေကဝီပြီးရှင်းပြတယ်ငါးဖန်းလေးပေါ်မှာငါသားမတက်ရနေတဲ့တက်ပုံဆိုရင်အရင်မှတ်တာပဲဖမ်းမိတဲ့ငါးကြီးကလည်းလက်ထဲမှာကင်ထားသေးတယ်လေမှတ်မိလားကျောင်းဦးကြီးနဲ့တော့အဖေလည်းပါသွားလာလားကျွန်တော်မေးလိုက်တယ်အဖေပါအလိုတူလိုပါဆိုတော့သိလိုက်ရတော့စိတ်ထဲမကြည်နဲ့ချင်သလိုလိုအဖေကဝီခံတယ်ကျောင်းဦးကြီးကသဘောကောင်းပါတယ်တဲ့ငါသားသူနဲ့တွေ့သူ့ကိုချက်ချင်းခင်သွားမှာအမေကပြောတယ်သူတို့နှစ်ယောက်ပြောနေတာကြီးနားထောင်ရင်ခုတော့အဖေနဲ့အမေကတပတ်ငါလာတပတ်ဖြစ်နေပါရောလားဆိုပြီးကျွန်တော်ခန်းစားလိုက်ရတယ်။ဘယ်တော့မှတွားတွေ့ကြတာလဲကျွန်တော်မေးလိုက်တယ်။မိနစ်ကပေါ့အเจ้าကြီးကအမေတို့ကိုအเจ้าကိုလည်းတပတ်ပတ်ပြီးလိုက်ပြနေတယ်လေအမေကပြောတယ်။ဟမ်မိနစ်ကလေးကကျွန်တော်အန်အောင်တချီမေးလိုက်တယ်။ဒါဆိုကျွန်တော်မပြောပဲတနေ့တောင်ဖုန်းထားတာပေါ့။တန်းเจ้าဝင်ခွင့်ရလားမရဘူးလားမသိချာသေးလို့ပြောတာပါအိုကေရဲ့အမေကရှင်းပြတယ်။အဲ့ဒီကြောင့်ကိုဝင်ခွင့်ရဖို့အရန်ခတ်တာကိုအဆက်ဆက်ဝင်ရတာလေကြိုပြောထားပြီးမှဝင်ခွင့်မရခင်မကောင်းဘူးလေအဲ့ဒါကြောင့်ပြောမပြထားတာ။ဟောကြီးပြောတာမှန်ပါတယ်။ကြောင်းဝင်ခွင့်ရပြီဆိုတဲ့သတင်းသိရကလေးကအဖေတို့သားကိုပြောပြထားရမှာအဖေကပြောတယ်။ဟုတ်ပါတယ်အမေကလည်းဝင်ခံတယ်။အဲ့ဒီတော့ကအင်္ဂလာသွားတဲ့ NTG တယောက်ရှိတယ်။ကျွန်တော်မှတ်မိတယ်။ကျွန်တော်ကိုဆံမွေးဝဲစစ်သွားတာလေ။အဲ့ဒီ NTG ကကြောင်းဝင်ခွင့်ကစစ်သွားတာကကျွန်တော်မေးလိုက်အမေကမျက်နှာခက်ပြက်ပြက်နဲ့ဝန်ခံတယ်။အမေပြောတော့အဲ့ဒါငြင်းကြီးစစ်တာဘာမှမဟုတ်ဘူးဆို။အမေကတောက်တပညာပြောတာမဟုတ်ပါဘူး။ကျောင်းဝင်ဝင်ဆိုရင်ဒါမဖြေချင်းမှာဆိုလို့ဖုံးပြထားတာ။အဲ့ဒီဆောင်ဝင်ဝင်မှာဒါဖြေလိုက်တဲ့အရန်တော်တာနော်တဲ့။ဒါနဲ့အဲ့ဒါဆိုအမေညာတာပေါ့ကျွန်တော်ပြောလိုက်တယ်။ကောင်းစီချင်းလို့လှည့်ပြောမိတာပါအော်ကေရဲ့။အမေကပြောရင်းနဲ့ပြုံးပြတယ်။ကျွန်တော်ပြန်ပြုံးမပြတော့အမေကိုပဲလှည့်သွားတယ်။စောစောကအဖေပြောတာကြားလိုက်တယ်။ဘာတက်ရုံနဲ့ရောက်တဲ့တိုးဆိုတာဘာချီလဲ။ကျွန်တော်မေးလိုက်တယ်။အမေကတက်ဖြင်းချပြီးအဖေဘက်ကိုမျက်စောင်းလှည့်ထိုးတယ်။အေးကွာအဖေရောင်းပြီးပစ္စက်ကထွက်သွားတာ။ကားနောက်ကြည့်မန်ဒီကနေပြီးတော့ကျွန်တော်ကိုလှမ်းကြည့်ရင်အဖေကပြောတယ်။အဲ့ဒီလုံမဟုတ်ပါဘူး။အဲ့ဒီလိုလည်းမဖြစ်စေရဘူး။ဟုတ်ပြီ။ဒါကိုအဖေနဲ့အမေကတိတ်ချစ်တာ။ငါတော့ဘာမှမဖြစ်စေရဘူး။အဖေတို့ဘက်ကအမြဲတမ်းကာကွယ်ပေးချင်တာ။ဒါပေမဲ့တစ်ခါတလေကြာရင်တော့ကာကွယ်ပုံကာကွယ်နည်းမတူဘူးပေါ့။ကျွန်တော်ကြောင်းမတက်ချင်ဘူးကျွန်တော်လက်ကိုတင်းတင်းပိုင်ပြောလိုက်တယ်ကြောင်းတက်မှသားအတွက်ကောင်းမှာပေါ့အမေကပြောတယ်နောက်နှစ်မှတက်ရင်တက်မယ်ကျွန်တော်ပြောတယ်ဒီနှစ်စားပြီးတက်တာပိုကောင်းနေအောင်ကြီးအမေကပြောတယ်ဘာလို့လဲဆိုတော့သားကငါးတန်းစတက်ရမှာလေအလဲတန်းကြောင်းဆိုတော့အားလုံးငါးတန်းကစပြီးတက်ကြမှာဒါဆိုသားတယောက်တည်းကျောင်းသားတက်ဖြစ်မနေတော့ဘူးဒါပေမဲ့ကျွန်တော်လိုညနာနဲ့ကကျွန်တော်တယောက်သေးပြီဟုတ်ကဲ့ဒါတော့တလူတွေကိစ္စမဟုတ်ဘူးဆိုတော့အမေတို့သိတယ်။နားလေတယ်အမေကပြောတယ်။ဒါပေမဲ့တားအတွက်အကြောင်းတက်ဖို့ကတိတ်ကိုအရေးကြီးတယ်။အကြောင်းရောက်မှငွေချင်းအစ်စ်တွေအများကြီးရလာမှအမေသင်ပေးလို့မရတာတွေအများကြီးတက်သွားမှအမေကဒီဘက်လှည့်ပြီးကျွန်တော်ကိုစိုက်ကြည့်တယ်။အကြောင်းကြီးကအမေတို့ကိုအကြောင်းတက်ဘက်ပက်ပြတော့လေသိပ်ပန်ခန်းထဲရောက်သွားရောသိလားအဲ့ဒီမှာလေကျက်ဦးတွေကလည်းခေါင်းပြူပြီးချက်လာတဲ့ကျက်ပေါက်လေးတကောင်ကိုဝိုင်းပြီးလေ့လာနေကြတာ။အမလေးချက်ဖို့ကောင်းလိုက်တာ။ဒီချပေါလေးကဘယ်သူတူလဲတိလားသားနဲ့တူလားငါသားငယ်ငယ်တုန်းကပုံစံမျိုးပုံစံမျိုးပေါ့ညလုံးညညပြပြလေးလေးနဲ့ကျွန်တော်ငယ်ငယ်တုန်းကအကြောင်းလေးအမေပြန်ပြောပြပြီဆိုကျွန်တော်တိတ်တဘောတွေ့တာတကူလုံးကိုဘလုံးလိုလုံးခွေးပြီးအမေနဲ့အဖေရင်ငွေနဲ့ကိုတိုးဝင်အဖက်ခံအနမ်းခံကြလိုက်တာဘာမှမသိမမတ်မိတဲ့ကလေးမောင်အကိုသဘောကျတာဒါပေမဲ့ခုတော့စိတ်ထဲမှာမကြည့်တလို့ဖြစ်နေတယ်ကျွန်တော်ကြောင်းမတက်ချင်ဘူးကျွန်တော်ထပ်ပြောလိုက်ပြန်တယ်ဒါဆိုဒီလိုလုပ်လေအနည်းဆုံးတော့ကျောင်းကြီးနဲ့တွေ့ပြအောင်တွေ့လိုက်မစ္စတာချူမန်နဲ့တွေ့ပြီးတော့မှဒါကကျောင်းမတက်ချင်သေးဘူးဆိုရင်လည်းမတက်နဲ့အမေကပြောတယ်မစ္စတာတူရှ်မန်ဟုတ်လားကျွန်တော်မေးလိုက်ဘယ်နဲ့အနေမီကတူရှ်မန်တဲ့တူဆိုတာတင်ပစုံနမ်ဆိုတာလူသားတူရှ်မန်ဆိုတော့ဘယ်လိုနာမည်ကြီးပါလဲကျောင်းအုပ်ကြီးလေးအမေကပြောတယ်မစ္စတာတူရှ်မန်တဲ့လားနာမည်ကကျွန်တော်ထပ်မေးလိုက်တယ်ဟုတ်ပါအဖေကပြောရင်းပြောတယ်အဲ့နာမည်ကြီးနဲ့ဟာဟာဘယ်သူကမှသူ့ကိုဒီနာမည်ပေးလိုက်ပါလဲကျွန်တော်မပြောချင်သေးပေမဲ့ပြောမိသွားတယ်ကျွန်တော်ဘလောက်ပဲစိတ်ညစ်နေညစ်နေဘလို့ပဲမပြောချင်မရချင်ဖြစ်နေပါစေကျွန်တော်ကိုရင်မိအောင်လုပ်နိုင်တာဆိုအဖေပဲရှိမယ်အဖေနဲ့ဆိုလူတိုင်းကမပြောမရင်ပဲမနေနိုင်ကြဘူးဟုတ်ကဲ့နည်းဆုံးတော့ကွာကြောင်းမတက်ချင်တော့မစ္စတာတူရှ်မန်နာမည်ကိုလော့စပီကာကနေအော်ခေါ်တာကိုကြားဘူးသွားအောင်တော့အဲ့ဒီကြောင်းတော့သွားတယ်လို့ထင်ဘူးလားအဖေကစိတ်လှုပ်ရှားသွားတယ်လေနဲ့ပြောတယ်စဉ်းစားကြည့်ဘလို့အတန်မျိုးတွေချမ်းရမလဲဆိုတာHello, hello, Mr. Tushman ရှင်ဒီနေ့ကြောင်းနောက်ကျနေတာလားရှင်ဆရာကြီးရဲ့ကားဖင်ကိုတယောက်ယောက်နောက်ကနေဝင်ဆောင်သွားပြန်ပြီလားရှင်ဆိုပြီးတော့လေကျွန်တော်ရင်မိသွားတယ်
အဖေပြောတာအဲ့ဒီလောက်ကြီးရေလျားလို့တော့မဟုတ်ပါကျွန်တော်ကဆက်မြစ်ပြီးဆက်ဖြစ်မနေချင်တော့တာလည်းပါတယ်ဒီတဲ့ဆိုတဲ့နာမည်ရှိသေးတယ်ဗျာအဖေကဆက်ပြောတယ်အမေနဲ့အဖေတို့ခေတ္တကကျောင်းမှာ Mrs. Bass ဆိုတဲ့ဆရာမတယောက်ရှိတယ်အမေကခုမှလိုက်ပြီးရယ် Bass ဆိုတာတင်ပစုံကိုခေါ်တာပဲ Mrs. Bass ဆိုတော့ဒေါ်တင်ကြီးပေါ့တကယ်လားဟုတ်လို့လားကျွန်တော်မေးလိုက်တယ်ဟုတ်တယ် Roberta Bass တဲ့အမေကပြောတယ်တကယ်ပြောတာဖះဆူအင်းအဲ့ဒီဆရာမကအောက်ပိုင်းတော်တော်ကြီးတာကိုဖေကဝင်ပြောတယ်။နေရှင်တော့ဗာလဲဟာဆရာမအောက်ပိုင်းကြီးလို့ကြီးတယ်ပြောတာပဲ။ကျွန်တော်ကဘာမှမပြောပါဘူး။ဖေကရေတန်းတဝန်းနဲ့ပြောတယ်။အမေကလည်းခေါင်းကိုပင်ညာခါရင်ရေတယ်။တိပီတိပီဖေကရေရင်ပြောတယ်။သူတို့နှစ်ယောက်ကိုချင်းတွေ့ပြီးလိုက်မကောင်းလား။ Mr. Tushman နဲ့ Mrs. Bass နဲ့နှစ်ယောက်ပေါင်းပြီးမွေးလာတဲ့ကလေးတွေအကုန်လုံးဖီလုံးကြီးလေးတွေထွက်လာမှာပေါ့။ Mr. Tushman သနာပါတယ်ပြောခံနေရတယ်။အမေကခေါင်းခါရင်းကြီးတယ်။ရေတံတော့မပြောက်သေးဘူး။နေရှင်အဲ့ဒီလိုပေါက်ပြရလို့ပြောမနေနဲ့။ဟိုကကလေးကเจ้าကြီးနဲ့တွေ့မလို့ကြံလုံးရှိသေးတယ်။ဘယ်သူကြီးလဲ Mr. Tushman ဆိုတော့ခုမှနိုးလာတယ်။မမပြေတော့က It's him တို့နဲ့မေးတယ်။ကျွန်တော်ចောင်းအစ်စ်ရဲ့เจ้าကြီးကိုကျွန်တော်ဖြေလိုက်တယ်။ Mr. Tushman နဲ့တွေ့တဲ့အခါ Mr. Tushman တယောက်ထင်းနေတယ်မဟုတ်ပဲ။ចောင်းသားတဲ့တချို့နဲ့မှတွေ့ရမယ်မကြိုသိခဲ့။ကျွန်တော်တော်တော်ចောင်းနေမိမှာ။ကြောင်ရမယ် Mr. Tushman နဲ့တကယ်တွေ့ရတဲ့အခါကျတော့ကျွန်တော်စိတ်ထဲကြောက်ဖို့ထက်ရေချင်စိတ်ကပုံများနေမိတယ်။ Mr. Tushman ရဲ့နာမည်ကိုအဖေရှောက်နှောင်ထားတာတွေကိုသတိရပြီးဆက်ဖြည်းဖြည်းဖြစ်နေချင်တာလေ။တစ်ချင်နေတာ။ကြောင်မခွင့်ကတပတ်လောက်အလိုမှာအမေနဲ့အဖေကကျွန်တော်ကိုပီချာလေတဲ့ကြောင်ကိုလိုက်ပို့တယ်။ကြောင်အဝင်ဝါမှာမတည့်ရဲ့စောင့်နေတဲ့ Mr. Tushman ကိုမြင်လာတဲ့ကျွန်တော်မနေနိုင်ပဲတစ်ခိခိရဲမိတော့တာ။ကျွန်တော်စိတ်ထဲပေါ်ထားတယ်လို့တင်မကြီးကြီးနဲ့เจ้าအုပ်ကြီးတော့မဟုတ်ပါဘူးတကယ်ကတော့ Mr. Tushman ကပုံမှန်ပါပဲအရေးရှိရှိပင်ပင်ပါပါအသက်ကြီးပြီဆိုမှအရင်တော့မကြည့်သေးသဘောကောင်းတဲ့မျက်နှာမျိုးနဲ့ပါ Mr. Tushman ကအမေကိုအရင်လက်ဆွဲနှုတ်ဆက်တယ်တွေ့ရတာဝမ်းသာပါတယ်เจ้าအုပ်ကြီးရှင်အမေကနှုတ်ဆက်တယ်ဒါကကျမရဲ့တာဩဂတ်စ်ပါ Mr. Tushman ကကျွန်တော်ဘက်ကိုလှည့်ကြည့်ပြီးခေါင်းညှိရင်းနဲ့ပြုံးပြတယ်လက်ဆွဲနှုတ်ဆက်ဖို့သူ့လက်ကိုကမ်းပေးတယ် Hello ဩဂတ်စ်သူရဲ့နှုတ်ဆက်တန်ထဲမှာအံ့ဩတဲ့အရေးအယံတွေ့ရတွေ့ရတာဝမ်းသာပါတယ်ဟုတ်သူ့လက်ပွားလေးလက်ကိုထည့်ပြီးကျွန်တော်မခွင့်တမိတ်ပြန်ဖြေလိုက်တယ်ကျွန်တော်မျက်လုံးတွေကတော့သူ့ခြေထောက်တွေစီမှာသူ့နှက်ကအမြင်ရအက်ဒီတက်တစိမစ္စတာတူရှ်မန်ကကျွန်တော်ရှေ့မှာဒုတိယဘက်ထောက်ပြီးထိုင်ချလိုက်တယ်အဲ့ဒီတော့သူ့ဖနက်တွေကိုပဲစိုက်ကြည့်နေမိတဲ့ကျွန်တော်မလွဲသာတော့ပဲသူ့မျက်နှာကိုကြည့်ရတော့တာပေါ့မင်းဖေနဲ့မေကမင်းချောင်းတွေဆရာကိုအကုန်ပြောပြထားတယ်ကွာတိလားသူကပြောတယ်ဟုတ်ကျွန်တော်အကြောင်းဘာတွေပြောပြထားလို့လဲကျွန်တော်မေးလိုက်တယ်ဘာပြောလိုက်တာလဲဆရာတရားမကြားလိုက်လို့ Mr. Tushman ကပြန်မေးတယ်ဒါစကားကိုကြည်ကြည်ပြောလीအမေကဝင်ပြောတယ်ဟုတ်ကျွန်တော်အကြောင်းဘာတွေပြောပြထားလဲလို့ကျွန်တော်စူးစမ်းပြီးလေးလံကြည်ကြည်နဲ့ပြောလိုက်တယ်စကားပြောရင်ခုလိုပဲမပွင့်တပွင့်ပြောတတ်တဲ့အချင်းကိုအနေပြင်နေရတာဩမင်းစာဖတ်ဝါဒနာပါတဲ့အကြောင်းလူပညာပိုင်းမှာလည်းထူးချွန်တဲ့အကြောင်းပြီးတော့မင်းကသိပ်ပံနဲ့ပတ်သက်တာမျိုးလည်းစိတ်ဝင်စားတယ်မဟုတ်လားတဲ့ Mr. Tushman ရဲ့မျက်လုံးတွေကအပြရအောင်မျက်ခုံးမွေးတွေကအဖြူရအောင်ဟုတ်ကျွန်တော်ကောင်းကင်ရင်ပြန်ဖြေလိုက်တယ်ဒီခြားเจ้าမှာပြင်ပဘာသာတွေယူခြင်းရဲ့သိပ်ပံဘာသာတွေလည်းရှိတယ်လीအဲ့ဒီထဲကတခုကိုယူကြည့်ပေါ့ Mr. Tushman ကပြောတယ်အော်ဟုတ်ကျွန်တော်ကောင်းကင်မိပြန်တယ်ပြင်ပဘာသာဆိုတာဘာလဲတော့သိချင်မသိ Okay ဒါဆိုเจ้าကိုပတ်ချို ready ဖြစ်ပြီလားဟမ်အခုလိုက်ရှိရမှာလားဆရာ။အပေါ်အခုပေါ့ဗာလဲရုပ်ရှင်သွားကြည့်ဖို့ခေါ်လာတယ်လို့ချင်လို့လား Mr. Tushman ကပြုံးပြီးမေးတယ်။ဒူးထောက်နေရကနေမတက်ရက်တယ်။အမေပြောတဲ့အချိန်မှာကျောင်းကိုတပတ်ပတ်ကြည့်မယ်ဆိုတာမပါဘူးနော်။ကျွန်တော်အမေပဲလဲဆွဆွဲတန်တဲ့ဝင်နေပြောလိုက်ပြီ။ဩသားကလည်း Okay ဘာမှစိတ်မကူနဲ့အေးစိတ် Mr. Tushman ကပြောရင်သူ့လက်တစ်ဖက်ကိုကမ်းပေးတယ်လား။ဘာမှမဖြစ်စေရအောင်ဆရာကလေးပေးတယ်။ကျွန်တော်သူ့လက်ကိုလမ်းမကင်မဲ့အမေလက်ကိုပဲတင်းတင်းဆုပ်လိုက်တယ်။Mr. Tushman ကပြုံးပြီးကိုဘက်ကိုလည်းចောင်းလေးကိုဝင်သွားတယ်။အမေကကျွန်တော်လက်ကိုအသားလေးတစ်ချက်ညှစ်တယ်။ကျွန်တော်စိတ်ဆိုးမှဆိုးလို့ချော့တဲ့သဘောလား။အာတင်ထားဆိုပြီးအားပေးတာလား။အဲ့ဒါတော့မသေးချာ။ကျွန်တော်ရောက်ခုတဲ့ចောင်းဆိုလို့ Bira တက်တဲ့ចောင်းပဲရှိတာ။ Bira ចောင်းပြတ်စစ်တွေပါပြီးကတဲ့အခါ၊ကြပြာလို့ရွတ်တဲ့အခါ၊ចောင်းပွဲမှာတချင်းဆိုတဲ့အခါတော့ကြည့်ရတာမျိုးတော့ပဲ။ဒီចောင်းကတော့ Bira တို့ចောင်းနဲ့လုံးဝမတူဘူး။အများကြီးပိုပြီးသေးတယ်။ပြီးတော့ဆေးရုံနဲ့လို့လို့အနံ့လည်းရတယ်။သဘောကောင်းတဲ့ Mrs. Garcia Mr. Tushman ကိုလိုက်ရင်ကျွန်တော်တို့စာသင်ခန်းတွေကော်ရီဒါတွေတစ်ခုပြီးတစ်ခုဖြတ်လာတယ်။ကျောင်းပတ်ဝန်းကျင်မှာလူသူတိတ်မရှိသေးဘူး။
lama mah duit itu tiap sah tiap sah kalau cina ni nak duit kami bawa bawa, di sana duit itu lepas ni. Cina kan amina kan yang kue bilai larau, yang si kali sendal lepas ni mana tiba ni, tapi memang penting lepas siang siang lau angkut, tapi masih ni. Lelah cang uji, siang kan sura, sambil cuci tangan kan, kat itu dia khusyuk cina lu yau langsung. Kadai masa gue itu lom, sebab nama Thai ni deh. Tapi kalau mana nane anti dia, taka Mrs. Kasiran deh, Mr. Dushman aga Mrs. Bi deh, Mrs. Kasiran sura anti ka Thai ni aga ni Thai. Tapi Thai ni mana ucap deh, pion pion. Ho, cuma aga ispek puman bahsi, tu yang lawan tawar deh. Mereka Mrs. Kasiran bola sura nak sayang pion. Taka August deh, Mr. Dushman aga Mrs. Kasiran itu nama Mrs. Bi deh. Mereka jangan siapa kau bi, jangan yang kau hubah kau ni ni dua bi, jangan siapa tua lu yang pay bi dah tu. Ini macam apa? Aje ini tadi macam ni buat aku yang ni tu. Mesti kasih ayam ni nama cebi tu lai ayam. Jangan ni nama tu lai dah ni. Mesti kasih ayam ni lalu aku pihak ni cakap ni, kenali bi, dia kenali. Jangan kalau yang cebi tu malam tadi cakap ni macam hau, tu ni naga. Aje aku pihak ni, tak apa, jangan ni dia pihak ni. Tui ala yang wanita barulah kesi, mesti kasih orang apa yang ini jangan ulah kembali. Ho, jangan tu lagu, nangka yang lain pun, tu ni lama juga macam ciri. Dah jauh tu buat hari, ni mangga buat sahaja ni lagi. Ni mangga tanjau tu lene, amli le anga tema tema no, mesti kasih orang apa yang tu lagu hari kan, ni ni. Ho faham ya, di kau ni lekat dulu tena dia, mesti tu semua ngale wimpi tau kan. Golong time ini ada lulus yang lain jaya. จะน้องว่าเราไม่เยี่ยมมิแอนดี้กับมิสซิสจีโลเวคอนอ่ะออกัสมิสซิสกันสิว่ากันเปล่าเลยจะน้องคุณที่ตุ้มเนี่ยน้าอุ้งเสียไม่จีดีเว้ยตุ้มสบายบอกว่าไปซีดีโอเว้ยใส่จีเนี่ยมีเนี่ยจะเจ้าลงกับเจ้าหนุ่มเจ้าดารุยกงลงกับแอนดี้กับมิสซิสจีโลเวคอนจ้าละกูมิสซิสจีเช่จะมาลูกกันเนี่ยแบบไม่ต้องรู้ว่ามิสซิสจีสเขมียจะน้องคุณสารีเล่นแบบทูบีบ้าอ๋อมิสซิสจีเช่จะมาบ้านเราด้วยเด็กยาวชิวชิลูปัญญาบอกแต่แกนี่เจ้าโอชงนี่ละจะน้องมาเข้าผู้มิสซิสจีเดียวแท้กงลงนี่ละมิสเตอร์ทูชแมงเอาไว้เปลี่ยวเลยตุ้มสก้าส่งมาต้องเอาสลามีเจ้าเดียร์เลยดูจีเรียเรสไตล์เปลี่ยวจะน้องก็เรียเรสเทมป์ป้าแอนดี้อาเจ้าวันนี้คนนั้นไอ้เวสุยยาวนี่วีมิสซิสกันสิ่งนั้นเสร็จเปลี่ยวเลยจะน้องตุ้มพนันดีกว่าใส่จีนี่มีเนี่ยพนันอันยูยังแต่งจูมาแค่ยังเป็นผู้เดียร์เนี่ยออกัสพาเวลูลูอันนี้กูทำมีพาเวลูลูเนาะฮู้ เฮ้กลิลิกาชิบูกังไรด้านอ๋อเมื่อกี้มิสซิสกันเสียไอ้สเวนเอาเนี่ยผู้พิการมาแกทาร์เรดเด็บปงดีเด็กอาจจะปงหูเล่นยูทูบอย่างเดียวเลยอาม่าเอตาลีนะเฮ้มาเขาอยากว่ามิสซิสกันเสียก็อายาบายาเปลี่ยนเปลี่ยนพี่คู่เปลี่ยนมาสู้ๆกันเลยจะมีลูกทาร์เรดเต้าเต้าเปลี่ยนอ่ะเปลี่ยนจริงเขาเด็กอ๋อไม่เลยไอ้ที่ดูเทมิลูจีจูบาชินแต่จะมาเอ็มมี่ลีมาเลยชิเซียลีเนาะแต่เป็นเราชิบีได้เห็นแต่ปงเดมาร์เราอาลาตาเราเบชิโอเม
တော့ချောလိုက်တာကောင်းလေးကကျေးဇူးပါရှင်မစ္စကာစီရာကလည်းခေါင်းတင်းညိမ့်လို့ရင်တန်းဖြေတယ်သူ့မြေအကြောင်းကိုဆက်ပြောတော့မှမျက်နှာမျိုးဒါပေမဲ့သူ့မျက်နှာကအပြုံးကရုတ်တရက်နည်းနည်းလေးမှိန်ကျသွားတယ်ညီမဘာမှစိတ်မပူနဲ့နော်အော်ဂတ်စတွေအကောင်းဆုံးဖြောင်းအောင်မတို့ဒီချာစူးစမ်းပေးမယ်သိလားမစ္စကာစီရာကအမေလက်ကိုခပ်ခွပ်ခွပ်ညှိရင်ပြောတယ်ကျွန်တော်အမေမျက်နှာကိုမော့ကြည့်လိုက်တယ်အမေလည်းကျွန်တော်လိုပဲကြောက်နေစိတ်လှုပ်ရှားနေပါလားကြောင်းအစ်စ်တက်ရမှာမို့လို့စိတ်ပူနေတာကျွန်တော်တယောက်တည်းမဟုတ်ဘူးဆိုတာအဲ့ဒီမှာသိလိုက်ရတာမစ္စကာစီရာကစည်ရင်ကောင်းတဲ့ပုံစံပါပဲသူရဲ့တောက်ပြောင်းနေတဲ့အပြုံးတူကြီးကိုအမဲတက်မထိုင်တော့ပိုအဆင်ပြေတာပေါ့ Just where Julian Charlotte မစ္စကာစီရာရဲ့ဇပွဲကိုထားခဲ့နောက်ဘက်မှာရှိတဲ့အခန်းထဲကိုကျွန်တော်တို့ဝင်သွားကြတယ် Mr. Dushman ကပါးစပ်ကနေတွတ်တွတ်ဘာတွေပြောလဲမသိပြောနေအခန်းထဲကိုရောက်တော့တကားကိုပိတ်တယ်သူရဲ့ဇပွဲကုန်ကြီးနောက်ကိုသွားတယ်ထိုင်ပေါ်မှာထိုင်နေသူဘာတွေပြောနေတယ်လဲကျွန်တော်ဒီချာမကြားလိုက်ဘူးသူဇပွဲဘောကပစ္စည်းတွေပေါ်မှာပိုးပြီးအာရုံရောက်နေလို့ Mr. Dushman ဇပွဲဘောကပစ္စည်းတွေကစိတ်ဝင်စရာဇာတ်ရည်ချီပဲဒီထဲမှာပြန်နေတဲ့ကဘာလုံးတသေးလေးမှန်တဲ့လှုပ်ထားတဲ့ Rubis Anzalone အစုံပဲသူ့ရုံးခန်းကိုကျွန်တော်သဘောကျသွားတယ်သူ့ရုံးခန်းနေရာမှာချိန်ထားတဲ့ပကြီကားတွေကိုလည်းသဘောကျမိတယ်ပကြီကားတွေဆိုလို့ပကြီဇာတ်ရည်ဆွဲထားတာမဟုတ်ဘူးကျောင်းသားတွေဆွဲထားတဲ့ပကြီပုံတွေဒါကိုအရေးတူပေါင်းသွင်းချိန်ထားတာကိုသဘောကျမိတာအမေကမစ္စတာတူရှ်မန်နဲ့နေနေချင်းဆိုင်မှာဝင်ထိုင်နေအမေဘေးမှာထိုင်ကုန်တစ်ခုလွတ်နေသေးပြီလေကျွန်တော်ဝင်မထိုင်ပဲအမေနာကပ်ပြီးမတိုက်ရက်နေလိုက်တယ်
เมสเซจจีจ้าเราคุยกันไม่ใช่เหรอเสียจีก็บาลูเข้าใจเราเลยฉันเอาไม่ไล่เด้อฮะเสียมาบาลูยังงั้นสิเปล่าไม่ได้ฮะมิสเตอร์ดูชแมงก็ไม่ได้โอเคเลยเสียจีบอกเราจีเนียวอุชอนีรามิสเซจจีเดียวเทสุอ๋อฮ่าฮ่าแล้วจะไม่น่าเปล่าไล่ได้ปะมิสเซจจีก็เสียเลยเท่าเลยมิสเตอร์ดูชแมงก็ดีใจเจ้าอุจิลีอุจิมีการเชื่อใจเสียกูก็มิสเตอร์ดีลูมขอเจ้าละฉันเอาไม่ไล่ด้อ Mr. Dushman ga ye chen de lu ne pyo ne ba ye sia ba lu le chano na ma le Mr. D so lo ma cha bu bu la Mr. Dushman ga mi de Mr. D le na ban thama ji le min do ma tong nui ko ta na de he so bi o o ni ne lu ji le Mr. Dushman ga a tan o o ji lu pya bi mi de tu ba chang pyo ni ya le chano lo wa ma tin cha ba ro he he sia wo Mr. D lo bdu ma ma kho cha Mr. Dushman ga pyo de ta cha na me pyang nui lo a mya ji pe cha cha ma bo le อันนั้นเราเสียงตัวบ้าปีนามาเสียงนั้นมีอยู่ว่าอิมเพรสชั่นเราหนังลูกกลางหน้ามองเราอยู่ที่จะเจอหน้าฮีกันเองยิ้มไม่ตัวเลยตัวบ้าเบลเจอหน้าเลยสุราจันโอกลางกลางตีนีนาโก้เฮาเจ้าหน้าอภินันอภิมาเลยเสียงมาที่เอาชิบเลยนั่นมีก็มิสซิสเบดเฮ้ยโอ้กี้บาริชาพยอนี่อะไรมีก็กำลังกระเด้งเหวินจ้าเลยมิสเตอร์ดูชแมงก็จะฮ่าฮ่าเย่เฮ้ยนะอีกว่านั่นมีก็แกสุราโก้มิสเตอร์ดูชแมงก็กลางข่ายอยู่เพียวเลยเสียงนั้นมีก็เราตัวเราไม่
ပါကြီးလဲဆရာဖြုံးလေးကြီးလားမစ္စတာတူရှ်မဲရဲ့နောက်ကလည်းညမှာချိန်ထားတဲ့ပကြီးကောင်လည်းညူထိုးရင်းနဲ့ကျွန်တော်မေးလိုက်တယ်။အော်ဂီတာဆရာစကားပြောနေတာကိုတစ်ဖြက်မမေးရဘူးလေအမေကဟန်ဘာလဲပကြီးကောင်ကိုသဘောကျလို့လားမစ္စတာတူရှ်မဲကပကြီးကောင်ကိုတိတ်ကြည့်မေးဆရာကလည်းအဲ့ဒီပကြီးကောင်ကိုကြိုက်ပါတယ်အစလုံးကတော့ဆရာလည်းမေးလို့ပဲဒီပကြီးကောင်ကိုကြည့်ပြီးဒါဖြုံသေးပုံပဲဖြစ်ရမယ်ဆိုပြီးထင်နေတာဟဲ့လက်ဆောင်ပေးတဲ့ကျောင်းသားရှင်းပြတော့မှာပါပုံလဲဆိုတာသဘောပေါက်သွားတယ်။ပါပုံလို့ထင်တယ်။ခံမှန်းကြည့်စမ်း။အရှုံးပေးပြီလား။အဲ့ဒီပုံကတကယ်တမ်းကျတော့ဖြုံပြီးပုံမဟုတ်ဘူးဟေ။ဆရာပုံတူတဲ့ဟာကောင်းရုံလေးချာကြည့်စမ်း။ဆရာကအဲ့ဒီလောက်တောင်ဖြုံပြီးနဲ့တူနေသလား။အာမတူပါဘူးကျွန်တော်အမြန်ပြန်ဖြေလိုက်တယ်။စိတ်ထဲမှာတော့ဟုတ်တယ်တတော်ကိုတူတာပဲဆိုပြီးတွေးနေမိတယ်။မစ္စတာတူရှ်မန်ပြုံးလိုက်ရင်သူ့ပါနှစ်ဖက်ကဖောင်းကားသွားရုံ။ဖြုံပြီးအတိုင်းပဲလေ။ကျွန်တော်ဟိကနေရဲမိသွားပြီးမှအာနာနာနဲ့ပစက်ကိုအမြင်ပိတ်လိုက်ရတယ်။မစ္စတာတူရှ်မန်ကကျွန်တော်ဘာတွေးနေသလဲဆိုတော့တည်တဲ့ပုံစံနဲ့ပြုံးတယ်။ကျွန်တော်တခုခုပြောတော့မဲ့ပစက်အပြင်မှာအခန်းပြင်ကထွက်လာတဲ့စကားသံတွေကိုကြားလိုက်ရတယ်။ကျွန်တော်နဲ့အရွယ်သူအသက်သူကျောင်းသားတွေရဲ့စကားသံတွေအပူပြောတာမဟုတ်ပါဘူး။အဲ့ဒီအသံတွေကိုကြားလိုက်ရတဲ့အချိန်မှာကျွန်တော်နှလုံးကုန်လုံးကအစတရာတော့ပုံမြင်သွားတာ။စောစောကရေချင်းနေတဲ့စိတ်ကလေးကြက်ပြောက်မှပြောက်ပြောက်သွားတယ်။တခြားကလေးတွေနဲ့တွေ့ရမှာကိုကြောက်တာအကြောင်းရှိတယ်။ငငယ်တော့ကတော့မကြောက်ဘူးပေါ့။ဘာလို့လဲဆိုတော့ငငယ်တော့ကတွေ့ရတဲ့ကလေးတွေကကျွန်တော်လိုပဲဘာမှမသိသေးဘူး။မတက်သေးတဲ့ကလေးတွေလေ။အဲ့ဒီကလေးတွေကကိုယ့်ကိုစိတ်ထိကြိုက်အောင်တမျိုးမပြောတတ်ကြသေးဘူး။ဒီလိုပဲဗဇက်ကနေလှုပ်ခနဲပြောလိုက်တာမျိုးတော့ရှိတာပေါ့လေ။ဒါပေမဲ့ကလေးတွေဆိုတော့တမင်ကြီးစိတ်ထိကြိုက်အောင်ကြည်ရွေးပြီးပြောတာမျိုးမလုပ်တတ်ကြဘူးရဲ့။နည်းနည်းအသက်ကြီးတဲ့ကောင်းလေးတွေကတော့အဲ့ဒီလိုမဟုတ်။ကျွန်တော်စိတ်ထိကြိုက်သွားအောင်တမင်စကြတော့ကြတယ်။မနစ်ကစားပြီးကျွန်တော်သဘင်အရှိထားပြသွားတာဒီအချက်ကြောင့်လည်းပါတယ်သဘင်ရှိရှိလေးမျိုးလုံးပေါ်ကိုဖုံးနေတာကိုသဘောကျတာမျိုးလုံးတွေကိုသဘင်တွေနဲ့အုပ်ကျွန်တော်မမြင်ချင်တဲ့အရာတွေကိုွဲထားလိုက်ရုံပဲတကားခောက်တန်ထွက်လာတယ်ဟာသွားတဲ့တကားချားကနေပေါ်လာတာကမစ္စစ်ကာဂျီယာကလေးတွေရောက်နေကြပြီဆရာဘယ်သူတွေရောက်နေတာလဲဆရာကြီးကျွန်တော်ဖြတ်မိလိုက်တယ်ကျေးဇူးပဲမစ္စစ်ကာဂျီယာမစ္စတာတူရှ်မန်ကမစ္စစ်ကာဂျီယာကိုလှမ်းပြောလိုက်ပြီးမှကျွန်တော်ပဲလဲပြီးဩဂတ်စီဒီနေ့အစကြောင်းတက်တဲ့အခါကျရင်မင်းရဲ့တန်းတန်းတက်ရမယ့်သူတွေကိုအခုကလေးကကြိုမိတ်ဆက်ပေးထားခြင်းလို့လေ။ကျောင်းကိုလည်းအဲ့ဒီကလေးတွေကတပတ်ပတ်ပြီးလိုက်ပြပေးလိမ့်မယ်။ဒါမှကျောင်းထွက်တဲ့အခါစိတ်တက်တက်ကြီးဖြစ်မနေတော့ဘူးပေါ့။အာကျွန်တော်ဘယ်သူနဲ့မှမတွေ့ချင်သေးဘူး။အမေပဲလိမ့်ပြီးကျွန်တော်ပြောလိုက်တယ်။မစ္စတာတူရှ်မန်ကျွန်တော်ရှေ့ကိုရုတ်တရက်ရောက်လာတယ်။သူ့လက်နှစ်ဖက်ကိုကျွန်တော်ပခုံးတွေကိုခတ်ဖို့ဟွာတင်တယ်။ကျွန်တော်မျက်နှာရှေ့ကိုသူ့မျက်နှာရောက်လာတယ်။သူ့စကားတန်ကတိုးပြီးညင်သားနေတယ်။ August ဘာမှမဖြစ်ဘူးစိတ်မပူနဲ့အခုတွေ့ရမယ့်ကလေးတွေကသဘောကောင်းတဲ့သူတွေချီပဲ။ Okay ဒါစိတ်မပူနဲ့နော်အမေကလည်းသူကိုယ်တိုင်အားတင်းထားရတဲ့လေတံနဲ့ဝင်းပြီးအားပေးတယ်။အမေဘာမှဆက်မပြောခင်မှာပဲ Mr. Tushman ကသူ့ရဲ့ရုံးခန်းတကားကိုဆွဲဖွင့်လိုက်တယ်။ကလေးတွေထဲလာကြလိမ့်။အခန်းထဲကိုယောက်ျားလေးနဲ့အောင်မိန်းကလေးတယောက်ဝင်လာကြတယ်။တော့စလုံးကကျွန်တော်နဲ့ကျွန်တော်အမေဘက်ကိုလှည့်မကြည့်သေးပဲ။တကားဝနဲ့မလန်းမကဲအရောက်မှာမတက်ရက်လိုက်ကြတယ်။သူတို့မျိုးလုံးတွေက Mr. Tushman စီမှာအခုလိုလာပေးတာကျေးဇူးတင်နေဟိတကယ်ဆိုနောက်တစ်လလောက်နေမှာအကြောင်းပြမှာမဟုတ်လား
ဘယ်လိုလဲဒီနေ့လွေရာလီကျောင်းပိတ်ရက်မှာပြောခဲ့ကြရင်လားမစ္စတာတူရှမန်ကမေးတယ်သုံးဆောင်လုံးကောင်းငိမ့်ကြတယ်စကားတော့မပြောကြဘူးကောင်းပြီကောင်းပြီမစ္စတာတူရှမန်ကပြောတယ်ဝေကေဗျာကဲဒီတယောက်ကဩဂတ်စ်တဲ့ဒီနေ့မှမှစပြီးတက်မဲ့ကျောင်းသားအစ်စ်ဩဂတ်စ်ကြီးဒီကလေးတွေကတော့ဘီချာမူလာရန်ကျောင်းမှကလေးကအတူတူတက်ခဲ့ကြတဲ့သူတွေမူလာရန်ဆိုတော့အခုတက်ရမယ်အလဲတန်းကျောင်းဆောင်တော့မဟုတ်ဘူးပေါ့ဒါပေမဲ့သူတို့ကဒီဝင်းတဝင်းလုံးကိုနဲ့နဲ့ဆက်ဆက်ကြွန့်ကျင်နေကြပြီကျောင်းနဲ့ပတ်သက်တာအတန်းအချိန်နဲ့ပတ်သက်တာတွေကိုလည်းတော်တော်လေးနားလည်နေကြပြီပြီးတော့မင်းနဲ့သူတို့သုံးယောက်နဲ့ကစာသင်ခန်းကလေးတခန်းတည်းလေးကျောင်းမဆခင်ကလေးကအခုလိုမျိုးကြိုးတွေးထားတော့အဆင်ပြေတာပေါ့ဟုတ်တယ်မဟုတ်လားဟုတ်ပြီ okay august ဒီတယောက်က just well တဲ့just well ဆိုတဲ့ကောင်းကကျွန်တော်ကိုလှမ်းကြည့်တယ်လက်ကမ်းပေးတယ်သူ့လက်ကိုဆွဲပြီးနှုတ်ဆက်လိုက်တော့သူကအပြုံးတော့နဲ့ hello ဆိုပြီးတခွန်ပြောမျိုးလုံးတွေကအောက်ကိုအမြန်ပြန်စိုက်ကြသွားတယ်ဒါကဂျူလီယန်တဲ့ Mr. Dushman ကနောက်ကောင်လေးတယောက်နဲ့မိတ်ဆက်ပေးတယ် hello သူကလည်း just well နဲ့အလားတူတယ်ကျွန်တော်လက်ကိုနှုတ်ဆွဲပြီးနှုတ်ဆက်တယ်အတင်းပြုံးပြတယ်အကြည့်လွှဲသွားတယ် okay ဒီကလေးမလေးကတော့ Charlotte တဲ့ Mr. Dushman ကပြောတယ်ရှာလို့ဆိုတဲ့ကောင်မလေးရဲ့စပင်ကကျွန်တော်တွေ့ဘူးတည်းမလားမှာရွှေရောင်တောက်ဆုံးဖြစ်လိမ့်မယ်။သူကတော့ကျွန်တော်လက်ကိုမဆွဲဘူး။လက်ဖွာကိုတော့ဝေ့ရင်ပြီးနှုတ်ဆက်တယ်။ပြုံးပြတယ်။ Hello August တွေ့ရတာအရင်ဝမ်းသာပါတယ်တဲ့။ရှာလို့ကပြောတယ်။ဟုတ်ကျွန်တော်ခေါင်းငုံထိုင်းပြန်ဖြေလိုက်တယ်။ရှာလို့စီးထားတဲ့ rubber ကြိုးတိုင်းဖက်ကအစိမ်းရောင်တောက်တောက်။ဟုတ်ပြီဟုတ်ပြီ။ဒါဆို Mr. Dushman ကပြောတယ်။ဒီလိုလုပ်ပါလား။ Okay ကိုမင်းတို့တောက်ရောက်နဲ့အတူခေါ်သွားပြီ။ကျောင်းကိုတစ်ပတ်ပတ်ပြလာပေးလာတတိယတက်ကနေစပြီးပြပေးရင်မကောင်းဘူးလားမင်းတို့တက်ရမယ့်အခန်းကလည်းအဲ့ဒီအချက်ပါပဲဆိုတော့အခန်း301ထင်တယ်ဟုတ်လားဗျ Mrs. G ဟုတ်တယ်ရှင်အခန်း301 Mrs. Garcia ကအခန်းပြင်ကနေလမ်းပြောတယ်အခန်း301 Mr. Dushman ကကောင်းတင်းကြီးကြီးနဲ့အခန်းတစ်ပတ်ကိုပြန်ရွတ်တယ်အခန်း301ကိုအရင်လိုက်ပြလိုက်ပြီးရင်ကွန်ပျူတာခန်းပြီးရင်သိပ္ပံခန်းအဲ့ဒါတွေပြီးရင်စာချစ်တက်ဘက်ကိုပြပေးပေါ့ပြီးရင်ဒုတိယတက်မှာရှိတဲ့ပြဆက်ရုံဟောကျောင်းရဲ့ကန်တင်းနေရာကိုလည်းမမေ့နဲ့အောင်နော်ပြပေးအောင်ဒီတခန်းဘက်ကိုရောလိုက်ပြပေးရမှာဆရာဂျူလီယန်ကမေးကောင်းသားပဲဩဂတ်စ်မင်းပါတူရီယာများတိတက်တယ်မစ္စတာဒူရှမန်ကမေးတယ်ဟင်ဟင်မတိတက်ဘူးခင်ဗျကျွန်တော်ပြန်ဖြေလိုက်တယ်ဂီတကိုကျွန်တော်ဝါသနာမပါဘူးအဓိကကတော့ကျွန်တော်မှနေရွက်ရည်လို့မေမေရရမရှိတာလည်းပါမယ်နေရွက်တော့ပါတာပေါ့လေဒါပေမဲ့ကျွန်တော်နေရွက်ကခောက်ပြီးလုံးထွေးနေတာအော်ပါပဲပြပြလိုက်တော့ကြည့်လိုက်ပေါ့ဂီတခန်းထဲမှာ drum တွေ percussion တွေဒုရီယာတွေအများကြီးရှိရလေဒါက drum တက်ချင်နေတာဆိုဟုတ်တယ်မဟုတ်လားမိကဝင်ပြောတယ်ကျွန်တော်အမေကိုမော့မကြည့်ဖြစ်ဘူး Mr. Dushman ရဲ့စပွဲခုံအောင်လာမှာကက်နေတယ် PK bag တစ်ခုစီကိုမျိုးလုံးတွေကရောက်နေတယ် Okay ဒါဆိုတော့ကြတော့လေ Mr. Dushman ကပြောတယ်ဒီကိုနောက်နိုင်ရွက်ဆိုရင်ပြန်လာပေါ့အဆင်ပြေတယ်မဟုတ်လားအမေဘက်ကိုလည်းလမ်းကြည့်ပြီးမေးတယ်အမေကကောင်းကင်ပြလိုက်တယ်ချင်တာပဲ။ဩဂတ်အဆင်ပြေရဲ့လား။ကျောင်းဦးကြီးကမေးတယ်ကျွန်တော်ဘာမှပြန်မဖြေဘူး။ဩဂတ်ဆရာကြီးမေးနေတယ်လေ။အမေကဝင်ပြောတယ်ကျွန်တော်အမေကိုမော့ကြည့်လိုက်တယ်။ကျွန်တော်ဘလောက်စိတ်ဆိုးနေတယ်လဲဆိုတာအမေသိစေချင်လို့။ဒါပေမဲ့အမေနဲ့နောင်မြင်လိုက်ရတော့ကျွန်တော်စိတ်မဆိုးရတော့ပြန်။ခေါင်းပင်ကြီးပြလိုက်တော့တယ်။အမေကကျွန်တော်ထပ်တောင်းပို့ပြီးစိတ်ပူနေစိုးရိမ်နေတဲ့ပုံပဲ။ဟိုတုန်းကအခန်းပြင်ကိုထွက်သွားကြတယ်။ကျွန်တော်သူ့နောက်ကနေလိုက်သွားတယ်။ခဏနေပြန်တွေ့နေပြန်တွေ့မယ်နော်အမေကနောက်ကနေနှမ်းပြောတယ်အမေအတန်ကတုံးနေတယ်လီလာကြီးခီးစင်ဂျက်ရှ်ဝဲဂျူလီယန်ရှာလော့နဲ့ကျွန်တော်လေးယောက်သားကျောင်းရဲ့ကော်ရီဒါအတိုင်းရှောက်လာကြတယ်လီကအကျယ်ကြီးတစ်ခုစီရောက်တော့သုံးထပ်ကိုတက်ကြတယ်ဘယ်သူမှဘာစကားမှမပြောဖြစ်သေးဘူးလီကထိတ်ရောက်တော့နောက်ထပ်ကော်ရီဒါအရှိကြီးတစ်ခုစီတန်းနေတဲ့စာသင်ခန်းတွေ301လို့နာမည်တက်ထားတဲ့အခန်းတကားကိုဂျူလီယန်ကတဝက်ဆွဲဖွင့်လိုက်တယ်ဒါကငါတို့ရဲ့ပင်မစာသင်ခန်းလေဂျူလီယန်ကတကားဝမှာမတက်ရရင်ပြောတယ်ဒီအတန်းပိုင်ဆရာမက Mrs. Pitosa တဲ့သူကသိမဆိုးဘူးလို့တော့ပြောကြတာပဲဒါပေမဲ့သူကသင်ချသင်ရင်တော့အပြေစီးခန်းကြီးတယ်အာမဟုတ်တာရှာလော့ကဝင်ပြောတယ်မိနစ်ကငါအမလေးသူနေပဲတွေ့တာဆရာမကအရင်သဘောကောင်းနေတယ်ငါကြားတာကတော့အဲ့လိုမဟုတ်ဘူးဂျူလီယန်ကပြန်ဖြေတယ်ထားပါတော့စာသင်ခန်းတကားကိုပြန်ပိတ်တယ်ကော်ရီဒါအတိုင်းကျွန်တော်တို့ဆက်လျှောက်လာကြတယ်ဒါကသိပ္ပံခန်းနောက်အခန်းတစ်ခန်းရှေ့ရောက်လာတော့ဂျူလီယန်ကရှင်းပြတယ်။စောစောကလိုပဲတကားကိုတဝက်ပဲဖွင့်တယ်။ခန်းရှေ့မှာပိတ်ရတယ်။ဂျူလီယန်ကစကားသာပြောနေတာ။ကျွန်တော်ဘက်ကတစ်ချက်မှလည်းမကြည့်ဘူး။တက္ကနာတော့မရှိပါဘူး။ကျွန်တော်လည်းသူ့ကိုကြည့်မှကြည့်မနေတာ။ဂျူလီယန်ကဆက်ပြောတယ်။သိပ္ပံဆရာကတော့ဘယ်သူဖြစ်မလဲကြိုမသိသေးဘူး။မစ္စတာဟောလာဆိုရင်တော့အဆင်ပြေတာပေါ့။
မစ္စတာဟော်လာကအရင်တော့ကမူလာနဲ့တင်လာသူကစတင်တာကောင်းတယ်ခန္ဓာလေးကြိုင်အတန်းထဲမှာသူ့ရဲ့တူပါနှဲကြီးကိုယူလာပြီးမှုတ်ပြတ်တက်သေးတာမိုက်တယ်တူပါမဟုတ်ပါဘူးဘာကြီးတို့နှဲပါရှာလို့ကဝင်ပြောတယ်အာတူပါပါဂျူလီယန်ကပြန်អော်တယ်တကားကိုပြန်ပိတ်တယ်ဟိကတကားကိုဖွင့်ပေးလိုက်ပြီသူအထဲဝင်ကြည့်ချင်းကြည့်မှာပေါ့ကျဲဝဲကပြောရင်ဂျူလီယန်ကိုကြောပြီးတကားကိုပြန်ဖွင့်ပေးတယ်ကြည့်ချင်လဲကြည့်လေဂျူလီယန်ကပြောတယ်အခုမှသူကျွန်တော်မျက်နှာကိုတမဆုံးကြည့်ကြည့်ပြီးစကားပြောတာပဲကျွန်တော်ပခုံးတွန့်ပြီးအထဲကိုဝင်လိုက်တယ်ဂျူလီယန်ကအလန်တစားဘေးကိုရှောင်တယ်ကျွန်တော်နဲ့အသားချင်းထိမှဆိုလို့ရှောင်ထွက်လိုက်တဲ့ပုံစံမျိုးဘာမှတော့ကြည့်စရာမမြင်ရမရှိပါဘူးဂျူလီယန်ကကျွန်တော်နောက်ကနေလိုက်ဝင်လာရင်ပြောတယ်အခန်းထဲမှာရှိတဲ့ပစ္စည်းတွေကိုလက်ညှိုးထိုးပြတယ်ဒါကကျဲဥဖောက်ဆန်ဒါကကြောက်တင်ပုံဒါတွေကစပွဲခုံတွေဒါကတမီးဘူးဒါတွေကမီးဘူးခဲတွေဒါကတင်မုံဖြစ်ဟဲ့တင်မုံဖြစ်ဆိုတာဘာလဲရှင်းပြနေစရာမလိုပါဘူးသူသိမှာပါဟာရှာလော့ကဝင်ပြောတယ်ရှာလော့ရဲ့လေးတန်းနဲ့ကျွန်တော်အမဘီရော့လေးတန်းတတ်သေးပါလားဟာသူသိလားမသိဘူးလားငါဘယ်လိုသိမှာလဲဂျူလီယန်ကပြန်អော်တယ်မစ္စတာတူရှမန်ပြောတော့သူကចောင်းမနေဘူးဆိုတင်မုံဖြစ်ဆိုတာဘာလဲနင်သိတယ်မဟုတ်လားရှာလော့ကကျွန်တော်ပဲလက်မိကျွန်တော်စိတ်လှုပ်ရှားနေလို့လားမသိဘာမှပြတ်မဖြစ်နိုင်ပဲကျမ်းမြေကိုပဲစိုက်ကြည့်နေပြီ။ဟုတ်ကဲ့မင်းစကားတော့ပြောတတ်တယ်မဟုတ်လား။ဇဝဲကဝင်ပြီ။ကျွန်တော်ခေါင်းငိတ်လိုက်တယ်။သူတို့မျက်နှာတွေကိုခုတီတီချာမကြည့်ဖြစ်သေးဘူး။တင်မုတ်ဖြတ်ဆိုတာဘာလဲဆိုတာမင်းသိတယ်မဟုတ်လား။ဇဝဲကထပ်ပြီ။သိတယ်သိတာပေါ့။ကျွန်တော်မပွင့်တပွင့်ပြန်ဖြေလိုက်တယ်။ငါပြောတော့လေဒီသိပ်ပံခံထဲမှာစိတ်ဝင်စားစရာဘာမှမရှိပါဘူးဆိုတာဂျူလီယန်ကပြောတယ်။ငါမေးစရာရှိလို့ကျွန်တော်ပြောလိုက်တယ်။တန်ကိုတုံမသွားထင်ရသည်ဟိုပင်မစာတင်ကန်းဆိုတာဘာကိုပြောတာလဲတိသက်ပါတာရဲ့တင်တာမဟုတ်ဘူးဘယ်လိုပြောရမလဲအဲ့ဒီအခန်းကမြင့်ရဲ့အဓိကဟိုရှာလောက်ကစူးစားပြီးရှင်းပြတယ်လောင်တဲ့မျက်နှာနဲ့ကြည့်နေတဲ့ဂျူလီယန်ကိုမြင်ချင်အောင်ဆောင်တယ်ဒီလိုဟာညင်ချောင်းရောက်တဲ့အခါပင်မအခန်းကိုအရင်သွားရတယ်ကျောင်းတက်လက်မှတ်ထိုးရတယ်ဟာပင်မအခန်းဆရာမကမြင်ပဲအတန်းတွေတက်ဖြစ်တယ်လဲကျောင်းပြက်သလားအဲ့ဒါကြီးလုပ်ပေးတယ်ဟာစာတင်ကန်းလို့ပြောလဲရှာတယ်ဟာအဲ့ဒါရပါပြီဟာအဲ့ဒီလောက်ဆိုနားလေပါကျဲဝဲကဝင်းပြောတယ်ဟဲ့ညီငါရှင်းပြတာနားလေရဲ့လားရှာလော့ကမေးတယ်အင်းဒါဆိုလဲတော့ကြမေးလीကျဲဝဲကအခန်းအပြင်ပန်းလဲထွက်ရင်ပြောတယ်ဟဲ့ချက်နေုံးလေသူမေးတာတွေကိုငါတို့ကဖြေပြရမှာမဟုတ်ဘူးလားရှာလော့ကပြောတယ်ကျဲဝဲကဒီဘက်ကိုလှည့်စိတ်မရှိသလိုမျက်နှာနဲ့ဘာမေးစရာရှိသေးလို့လဲဆိုပြီးမေးတယ်အမ်မရှိပါဘူးကျွန်တော်ပြန်ဖြေဒါနဲ့မင်းနဲ့မေကကျက်လားကျဲဝဲကျက်ကငါရဲ့ရှေ့နာမည်ဝဲကနောက်နာမည်တချို့ကငါနာမည်ကိုအရှိကသုံးပြီးရှင်းနောက်ပိုင်းကိုကျက်ဝဲလို့ခေါ်ကြတယ်ကျက်လို့လည်းခေါ်ကြတယ်ကျက်ဝဲကပခုံးတုံးပြီးရှင်းပြတယ်ဘာလို့လဲတော့ငါလည်းမသိဘူးမင်းခေါ်ချင်တယ်လို့ခေါ်ဟေးသွားလို့ရပြီလားပြဆက်ခံဘက်ကိုသွားကြမယ်လေတောင်းရဲ့ပြဆက်ခံကိုတွေ့ရင်တိတ်သဘောကြမှာတည်လားဟုတ်ကဲ့ရှာလောက်ကပြောပြီးရှေ့ကနေဦးဆောင်ထွက်သွားတယ်ပြဆက်ခံဒုတိယတက်ကိုဆင်းလာတဲ့လမ်းတစ်လျှောက်ရှာလောက်တရားစကားရိအစမပြတ်ပြောလာတယ်။မနီကာကာကရရဲ့ပြဆက်အကြောင်းအ aya ပါရပြောနေတာ။ကိုလီဘာဆိုတဲ့ပြဆက်တဲ့။အဲ့ဒီပြဆက်ထဲမှာရှာလော့ကကိုလီဘာနေရာမှာတရုတ်ဆောင်ရတယ်။ကိုလီဘာကယောက်ျားလေးဆိုတော့ရှာလော့ကိုယောက်ျားလေးလို့ဝေးပြီးတရုတ်ဆောင်ခိုင်းတာပေါ့။ရှာလော့ကအဲ့ဒီအကြောင်းကိုရှင်းပြနေရင်တကယ်မကြီးတစ်ခုတွန်းဖွင့်လိုက်တယ်။ဒီခန်းကအကျယ်ကြီး။အခန်းဟိုဘက်ခြမ်းမှာစတိတ်စင်တစ်ခု။ရှာလော့ကစတိတ်စင်ဘက်ကိုခက်တက်တက်ပြေးသွားတယ်။ဂျူလီယန်ကနောက်ကနေပြေးလိုက်ပြီးအခန်းအလယ်လောက်ရောက်တော့နောက်ကိုလှည့်ကြည့်တယ်။ဒါလေဂျူလီယန်ကကျွန်တော်ကိုလက်ပြခေါ်တယ်။အဲ့ဒီညတော့ငါမြည်တည်လား။ဒီခန်းထဲမှာပရိသတ်အယောက်တရာကျော်လောက်တော့ရှိမယ်ထင်တယ်။ရှာလော့ကပြောတယ်။စိုးစောကပြဆက်အကြောင်းဆက်ပြောနေတော့ပါပဲလား။အောင်မလေးငါဆိုတာလေကြောက်လိုက်တာတုံတောင်းတုံတယ်။ပြောရမယ့်စာသားတွေကလည်းအများကြီးလေဟဲ့။ဆိုရမယ့်တချင်တွေကလည်းမနေမနောလေအရန်ခတ်တာဟဲ့။ရှာလော့ကစကားကိုတော့အဆင်မပြတ်ပြောနေတာကျွန်တော်ဘက်ကတော့ဒီချလှည့်မကြည့်ဘူးရဲ့။ဟိုမှာချက်ကြံခဲ့တဲ့နေရာကိုတွေ့လာအဲ့ဒီညာလုံးကဆိုငါမိဘတွေလေပွဲလာကြည့်တာပေါ့အဲ့ဒီနားမှာသွားထိုင်ကြတယ်ဟဲ့မိတွေမိထားတော့သူတို့ကငါစင်ပေါ်ကနေလှမ်းမမြင်ရဘူးပေါ့အဲ့ဒီမှာငါလည်းဟဲ့ငါအဖေတို့လာမကြည့်ကြဘူးလာမသိဘူးဒုက္ခပါပဲနော်ဆိုပြီးစိတ်တွေညစ်တာပေါ့အဲ့ဒါနဲ့မစ္စတာရန်နစ်ကသူကအနုဒုက္ခမဆရာလေမစ္စတာရန်နစ်ကငါ့ကိုစူးရောရှာလောက်နေပါဖြစ်နေရတယ်အပူတွေပင်းများမေးဆန်းနေဆိုပြီးငါလည်းဟုတ်ကဲ့ပါဆရာဆိုပြီးပြန်ဖြေတာပေါ့အဲဒီတော့မှငါမိပါတယ်လမ်းတွေ့တော့တာငါလည်းစိတ်ရင်းသွားရောအမလေးပြဆက်အစားဆုံးစကားတခုမှမမအောင်တချင်းစာသာမမေးစင်ကိုပြေးလို့တည်လာရှာလော့အစင်မပြတ်စကားတွေပြောနေတော့မှကျွန်တော်တတိထားမိသွားတာတခုက
ဟိုဘက်မလန်းမကန်းကလည်းကျွန်တော်မျက်နှာကိုခိုးကြည့်နေတဲ့ဂျူလီယန်သူကတော့မသိမသာခိုးကြည့်နေတာပဲဒါပေမဲ့ကျွန်တော်ကနောချိန်နေကျွန်တော်မျက်နှာကိုတည့်တည့်မကြည့်ဘူးအဲ့ဒီလိုမျိုးလုံးတောင်းကနေခိုးကြည့်တာမျိုးကလူသားတွေတော့အရင်ကြုံနေကြပဲလေချက်တယောက်ပဲရောက်နေပါလေဆိုပြီးကျွန်တော်နောက်ကိုလှည့်ကြည့်တယ်ချက်ကဖမ်းမအဝင်ဝမှာမတည့်ရနေတယ်သူကြည့်ရတာစိတ်မပါလက်မပါပြင်းနေတဲ့ပုံပဲတနည်းကိုတခါတော့ပြဆက်ကြရတယ်လေရှာလော့ကဆက်ပြောတယ်သူ့တော့ပြောနေလို့ဘာထူးမှလဲသူကပြဆက်တယ်ပါမဲ့သူမှမဟုတ်တာဂျူလီယန်ကလောင်တဲ့လေတဲ့ပြောတယ်။အိုးပြဆက်တယ်မှာတိရစ္ဆာန်ဖြစ်နေမှာပါရင်တော့တခြားလူကြောင်ရအများကြီးပါ။ရှာလော့ကကျွန်တော်မျက်နှာကိုကြည့်ရင်ပြောတယ်။မှန်တူမီထူးလုံးလား၊ကလကဆွဲမလားရတယ်။အဲ့ဒါလုံးချင်စီအောင်အလုပ်တွေမှာမဟုတ်တာဂျူလီယန်ကပြောတယ်။ပြဆက်ဝါသနာမပိုင်လဲအဲ့ဒီဘာသာကိုမယူနဲ့ပေါ့။ရှာလော့ကပခုံးတွန့်ရင်းပြောတယ်။တခြားဘာသာကွေတွေအများကြီးရှိပါတယ်။အကောင့်တင်မလား၊အတီးမောက်တင်မလား၊ခေါင်းဆောင်မှုပညာတင်မလား။ခေါင်းဆောင်မှုပညာဆိုတာငပိုးတွေပဲယူတာ။ဂျူလီယန်ကဝင်ပြောပြတယ်။ဂျူလီယန်နင်ဘာဖြစ်နေရလဲ။ငါပြောသမျှကိုကန့်လန့်လိုက်လို့နေတယ်။ရှာလော့ကဟောတယ်။ဂျူလီယန်ကသဘောကျလို့တဟားဟားရဲ့။ငါသိပ္ပံဘာသာယူလို့ကျွန်တော်ပြန်ပြောလိုက်တယ်။ဟုတ်လား။မိုက်တာပေါ့။ရှာလော့ကပြောတယ်။ဂျူလီယန်ကကျွန်တော်ကိုတိတ်တိတ်ကြီးစိုက်ကြည့်တယ်။သိပ္ပံတွေအပေါ်ယူဖို့ဆိုတာအရင်စတော့မှရတာ။ကျောင်းသားတွေပြောကြတဲ့အတိုင်းဆိုတော့သိပ္ပံတွေကသိခတ်တာတဲ့ဂျူလီယန်ကပြောတယ်။ငါပြောလို့မင်းစိတ်တော့မဆိုးနဲ့နော်။မင်းကကျောင်းတော်တစ်ခါမှမတက်ဘူးသေးပဲနဲ့အခုကျောင်းကိုရောက်လာတာနဲ့ချက်ချင်းကြီးသိပ္ပံတွေယူမယ်ဆိုတော့လေ။ဖြစ်နိုင်ပါမလားလို့သိပ္ပံပါလားဆိုတာကိုမင်းလေ့လာဘူးလို့လား။ငါပြောတာတကယ်သိပ္ပံပညာနော်။မော်လီကျူးတွေအက်တမ်တွေသင်ရမှာနော်။ကလေးကလာမဟုတ်ဘူး။ငါသိပ္ပံသင်ဘူးပါတယ်။ကျွန်တော်ပြောလိုက်တယ်။အင်းလေသူကအိမ်မှာပဲစာသင်ပြီးဖြေတာလေဂျူလီယန်ရဲ့။မင်းကိုပြောပြထားတယ်လေ။ရှာလော့ကပြောတယ်အားလေသူ့အိမ်ကိုဆရာတွေကလာဆာလာတင်ပေးတာဂျူလီယန်ကနားမလည်တဲ့ပုံစံနဲ့မေးတယ်မဟုတ်ဘူးလေသူ့အမေတင်ပေးတာပေါ့ရှာလော့ကကျွန်တော်အစားဖြည့်ပေးတယ်ဩမိမိကကြောက်ဆရာမလားဟုတ်မှာပေါ့ဟုတ်လားအော့ဂတ်စ်မိမိကကြောက်ဆရာမလားရှာလော့ကမေးတယ်ဟင်အင်းကျွန်တော်ဖြည့်လိုက်တယ်ဒါဆိုမိမိကတကယ်ဆရာမလားမဟုတ်တာဂျူလီယန်ကကျင်းနဲ့သွားတဲ့လေတန်းနဲ့ပြောတယ်ငါပြောချင်တာကလည်းအဲ့ဒါပဲလေတကယ်ကြောက်ဆရာမလားမဟုတ်တဲ့သူကမင်းကိုသိပ္ပံပါတာဘယ်လိုတင်ပေးထားမှာလဲမဖြစ်နိုင်တာဟာသူပြောတာလေကောင်းတဲ့ထဲ့မင်းနဲ့ August မြင်းသိပ္ပံတွေယူခြင်းယူလိုက်ပေါ့သူမှသာသူအဆင်ပြေသွားမှာရှာလော့ကကျွန်တော်ကိုကြည့်ရင်ပြောတယ်စာကြည့်လိုက်တဲ့ဆက်သွားကြမယ်လေဒီမှာကြာနေပြီကျက်ဝဲကလမ်းဟောသူ့အတန်ကအရင်ပြင်းနေတဲ့အတန် Miss Finn ကဘာလို့ဒီလောက်ရှည်နေတာလဲ Julian ကစိတ်နှောက်ယှက်ဖြစ်နေတဲ့လေတန်မျိုးနဲ့မေးတယ်ကျွန်တော်ဘာပဲပြောရမယ်မသိပခုံးမင်းတွန့်ပြလိုက်တယ်ငါမင်းကိုမေးခွန်းတစ်ခုမေးလို့ရမလားကျွန်တော်ထပ်ပြီးပခုံးတွန့်လိုက်တယ်စောစောကမိတာကမိကမဟုတ်ဘူးလားမင်းမျက်နှာကဘလို့ဖြစ်တာလဲမိလောင်ထားတာဟဲ့ဂျူလီယန်မင်းဘလို့မိလိုက်တာလဲရိုင်းရိုင်းတာပဲရှာလော့ကပေါ်တယ်ရိုင်းတာမှမဟုတ်တာဟာဂျူလီယန်ကပြန်អော်ပြောတယ်မစ္စတာတူရှ်မန်ကပြောထားရည်လीငါတို့မိချင်တဲ့မိကုန်းတွေသူ့ကိုမိလို့ရတယ်တဲ့ဆရာကြီးပြောတာကရေရိုးမိကုန်းတွေကိုပြောတာလीမင်းမိလို့ရဲဆန်းဆိုင်တွေမိဖို့ပြောတာမဟုတ်ဘူးပြီးတော့လေဆရာကြီးပြောထားပြီးသားအော့ဂတ်စ်ကငွေကလေးကအဲ့ဒီတိုင်းငွေလာတာတဲ့မင်းသေချာနားမထောင်ဘူးလားဘာလို့နားမထောင်ရမှာလဲ။ဝေးကလေးကဖြစ်နေတာကိုငါလည်းသိတာပဲ။မိလောင်လို့ပူဆိုးသွားတာလားသိချင်လို့မေးတာ။အာတော်တော့နင်းစက်ပိတ်ထား။သေးလိုက်လေနင်းစက်ကိုအရင်ပိတ်လိုက်။ August ဟဲ့ကောင်သွားမယ်။ဂျက်ကလှမ်းပြောတယ်။လာစာကြည့်တိုက်ပတ်သွားမယ်။ကျွန်တော်ဂျက်စီကိုရှောက်သွားပြီးသူ့နောက်ကဇက်တိုက်လိုက်ခမ်းမတွေကနေထွက်လာလိုက်တယ်။ဂျက်ကတော့ကားမကြီးကိုခွင်ပြီးထိန်းထားပေးတယ်။ကျွန်တော်သူ့ရှေ့ကဖြတ်သွားလို့သူကကျွန်တော်မျက်နှာကိုစစ်စစ်ကြည့်တယ်။ကျွန်တော်လည်းသူ့မျက်နှာကိုတည့်တည့်ကြည့်ပြန်ကြည့်လိုက်တယ်။ကြည့်နေရင်ကျွန်တော်အလိုလိုပြုံးမိသွားတယ်။ဘာလို့လဲတော့ကျွန်တော်မပြောတတ်ဘူး။တခါတလေစိတ်ထဲမှာအယံဝင်နေလာတဲ့အခါငိုချင်းလာတဲ့အခါအဲ့ဒီခံစားချက်ကငိုချင်းတလို့လို့ရဲချင်းတလို့လို့ခံစားချက်အတွင်ပြောင်းသွားတတ်တယ်။အခုလည်းအဲ့ဒီလိုခံစားနေရလို့ဖြစ်နေတယ်။အလိုလိုပြုံးမိသွားတဲ့အတွင်ရဲချင်းတလို့လို့တော့ဖြစ်လာတာကို။ဒါပေမဲ့ကျွန်တော်မျက်နှာရဲ့ပုံစံအနေထားကအဆင်မပြေ။ကျွန်တော်နဲ့တိတ်မရင်းနှီးတဲ့သူတွေအတွက်ကျွန်တော်ကိုကြည့်လိုက်ရင်ရဲနေသလားမဲ့နေသလားသိချာမသေးကွဲဘူးလေ။ကျွန်တော်နှုတ်ခမ်းစွန်းနှစ်ဖက်ကလည်းအပေါ်ကိုကွေးပြီးတက်လို့မရဘူး။ပြုံးလိုက်ရင်ဘေးကိုတန်းတန်းကြီးဖြစ်နေတာ။ဒါပေမဲ့ဇက်ဝဲကကျွန်တော်ပြုံးပြတာကိုသတိထားမိသွားပုံပဲ။သူကပြန်ပြုံးပြတယ်။ဂျူလီယန်ကစိတ်ထားသိမ့်မကောင်းဘူး။ဇက်ကပြောတယ်။သူ့လေတန်းကတူတူ။ဒါပေမဲ့မင်းစကားတော့ပြောမှရမယ်။အခုလိုချင်ငုံစစ်စစ်နေလို့အဆင်မပြေဘူး။သူ့လေတန်းကကျွန်တော်ကိုကူညီပေးချင်နေတဲ့အလေတန်းမျိုး။ကျွန်တော်ကောင်းငင်ပြလိုက်တယ်။နောက်ကနေလိုက်လာတဲ့ဂျူလီယန်နဲ့ရှာလော့ကျွန်တော်တို့နှစ်ယောက်ကိုမီးလာတယ်ဘယ်သူမှစကားဆက်မပြောဖြစ်ကြဘူးအကုန်လုံးရောင်တောင်တောင်နဲ့ကျမ်းပြေကိုငေးကြည့်နေကြတယ်ကျွန်တော်ကောင်းမော့ပြီးဂျူလီယန်ကိုကြည့်လိုက်တယ်မင်းပြောတဲ့မော်နီကျူးဆိုတာမဟုတ်ဘူးအတန်းဆိုတာလည်းအတန်းထွက်လဲနေတယ်တကယ်အတုံးလုံးအမှန်ကမော်လီကျူးလို့ခေါ်တယ်အတန်းလို့အတန်းထွက်တယ်ကျွန်တော်ပြောလိုက်တယ်မင်းဘာလို့ပြောနေရလဲဂျူလီယန်ကမေးတယ်
မင်းစောစောကပြောလိုက်တာလေမော်နီကျူးတွေအတန်တွေတင်ရမှာနော်ဆိုပြီးတော့လေငါဘာမှမော်နီကျူးလို့မပြောပြောတယ်ပြောတယ်ရှာလော့ကခေါင်းတင်းငင်းငင်းနဲ့ထောက်ခံတယ်မော်နီကျူးတဲ့အတန်နဲ့နင်အဲ့ဒီလိုပြောလိုက်တာငါကြားသားပဲဂျူလီယံငါဘာမှအဲ့ဒီလိုမပြောဘူးဂျူလီယံကမြင်တယ်ပြောပြောမပြောပြောကွာဘာအရေးကြီးလဲချက်ကဝင်ပြီးတော့ခြံပြေလာကွာသွားကြမယ်အင်းလေသွားကြရအောင်မရှာလော့ကထောက်ခံတယ်လို့ပြောပြီးချက်ဝင်းနဲ့အတူဒုတိယဓာတ်ကိုလိုက်ဆင်သွားတယ်ကျွန်တော်သူတို့နောက်ကိုလိုက်သွားမယ်အလုံးမှာဂျူလီယန်ကရှေ့ကနေဖြတ်လျှောက်လိုက်တော့သူ့ကိုခလုတ်တိုက်ပြီးကျွန်တော်ယာရင်သွားတယ်။ဟာ sorry ကွာမတော်တဆပါဂျူလီယန်ကပြောတယ်။သူ့မျက်နှာကတော့မတော်တဆလှုပ်လိုက်မိတဲ့မျက်နှာမဟုတ်။သဘောတူညီချက်။ကျောင်းဟုတ်ကြီးရုံးခန်းကိုကျွန်တော်တို့ပြန်ရောက်တော့အမေနဲ့မစ္စတာဒူရှမန်တို့အခန်းထဲမှာစကားပြောနေကြတယ်။ကျွန်တော်တို့ကိုအရင်မြင်တာကမစ္စစ်ဂါစီတာသူ့ရဲ့အပြုံးတောက်တောက်ကြီးနဲ့စီးကျုံနှုတ်ဆက်တယ်။ဟုတ်ကဲ့စီတအားအဆင်ပြေခဲ့ရဲ့လားဘာတွေတွေ့ခဲ့တယ်လဲသဘောကျရဲ့လားမစ္စကာစီရောကမေးတယ်ဟုတ်ကျွန်တော်ကောင်းငိတ်ပြန်ဖြေလိုက်ရင်အမေဘက်ကိုလှမ်းကြည့်ချက်ဂျူလီယန်နဲ့ရှာလော့တို့၃ယောက်ကတော့ရုံခန်းအဝင်ဝမှာကြောင်တောင်တောင်နဲ့ဆက်ပြီးရက်နေကြတယ်သူတို့ကိုဘာထက်ခိုင်းအောင်မလဲဆိုပြီးစောင့်နေကြတာကျွန်တော်နဲ့သူတို့နဲ့မတွေ့ခင်သူတို့ကိုကျွန်တော်အကြောင်းဘာတွေများကြိုးပြောထားပါလဲချက်ပေါက်စနာလေးတွေ့ခဲ့သေးလားအော်ကီအမေကမေးတယ်ကျွန်တော်ကောင်းခါလိုက်ဂျူလီယန်ကဝင်ပြောတယ်။အော်အန်ဒီပြောတာသိပ္ပံခန်းထဲမှာထားထားတဲ့ကြက်ပေါက်လေးတွေကိုပြောတာလား။သူတို့ကမရှိတော့ဘူးလေ။နှစ်ကောင်တာနဲ့ကြက်ချံကိုပြန်လှူလိုက်တာ။ဟုတ်လား။အမေအတန်ကစိတ်ပြတ်သွားတယ်အတန်။ဒိုင်မန်နဲ့တိုင်းသိပ္ပံခန်းမှာကြက်ပေါက်လေးတွေဖောက်ပြပါလေ။ဂျူလီယန်ကပြောတယ်။ August ကြောင်းတက်တဲ့အခါတွေ့ရအောင်မှာပါ။ကောင်းတာပေါ့အမေကပြောတယ်။ကျွန်တော်ကိုငုံကြည့်တယ်။ဟိုမလေးကြက်ကလေးတွေများရမ်းချစ်ဖို့ကောင်းတာသိလား Okay ။အမေကျွန်တော်ကိုတခြားသူတွေရှိမှာကလေးပေါ့စနာလေးလိုမဆက်ဆိုင်ကောင်းပါပဲဆိုပြီးကျွန်တော်တွေးမိတယ်။ဘယ်လိုလဲ August ကျောင်းပတ်ဝန်းကျင်ကိုတိတိချာချာလိုက်ပြကြရလား။ဘာထက်ကြည့်ချင်သေးလဲ။အော်အင်္ဂစားခမ်းမကိုလိုက်ပြခိုင်းဖို့တော့ပြောဖို့မေ့သွားတယ်။လိုက်ပြပြီးပါပြီဆရာကြီး။ဂျူလီယန်ကပြောတယ်။ကောင်းတယ်ကောင်းတယ်မစ္စတာဒူရှမန်ကပြောတယ်။ပြီးတော့ကျောင်းမှာပြန်ဆက်ကြရတဲ့အကြောင်းတခြားဘာသာကွဲတွေအကြောင်းကိုလည်းရှင်းပြပြီးသွားပါပြီဆရာကြီး။ရှာလော့ကပြောတယ်။ဟဲအနုပညာကမ်းဘက်ကိုတော့လိုက်မပြလိုက်ရဘူးမိသွားတယ်တဲ့။ဩရပါတယ်မစ္စတာဒူရှမန်ကပြောတယ်။အခုလိုက်ပြလို့ရတယ်ပြီရှာလော့ကပြောတယ်။အမေကျွန်တော်တို့ဘီရောကိုသွားချူရအောင်မယ်မဟုတ်လား။ကျွန်တော်အမေကိုပြောလိုက်တယ်။တကယ်တော့အင်ပြန်ချင်နေပြီဆိုတော့အချက်ပြလိုက်တာပါ။ဒီလိုအချက်ပြဖို့အမေနဲ့ကျွန်တော်ကြိုးပြီးသဘောတူထားပြီးသားဆိုပါတော့။ဟုတ်သားပဲ။အမေကထိုင်နေရကနေမက်တက်ထိုင်ရင်ပြင်ပြောတယ်။သူ့လက်ကနာယီကိုကြည့်ချင်အောင်စောင်းတယ်။ဟုတ်သားပဲမိနေလိုက်တာ။ဆရာနဲ့စကားပြောနေရင်အချိန်ကုန်မှန်းမသိကုန်သွားတာရောကျမသမီးကလည်းကြောင်းအစ်စ်မလေးလာရေးလုပ်နေတာလေသူ့ကိုသွားချူရမှာဒါကတော့ညာပြောတာမဟုတ်ပါဘူးပြီးတော့လည်းသူတက်ရမယ်ကြောင်းအစ်စ်ကိုဒီနေ့သွားကြည့်နေတာဒါပေမဲ့သူ့ကိုသွားချူရမယ်ဆိုတာတော့မဟုတ်ဘူးပြီးတော့ကအဖေနဲ့အိမ်ပြန်လာမှာဟုတ်လားဘယ်ကြောင်းလဲမစ္စတာဒူရှမန်ကလည်းမက်တက်ထားရင်ရင်းနေတယ်သူကဖောက်နာအထက်တန်းကြောင်းမှာတက်ရမှာဟာတယ်ဟုတ်ပါလားအဲ့ဒီကြောင်းကဝင်ကွင်းရောက်ကိုလွဲတာမဟုတ်ဘူးနော်တော်လိုက်တာကျေးဇူးပါအမေကပြောတယ်ဒါပေမဲ့ကျောင်းကိုတော့ရပြန်ရတော့တိတ်မလွယ်တော့ဘူး89လမ်းအထိရထားစီးရတယ်ပြီးရင်မြို့ဘက်ဘတ်စကားနဲ့အရှိပိုင်းအထိပြန်စီးရမှာအဲ့ဒီလိုဆိုရင်တော့တနားရီလောက်ကြာပါပေါ့အင်းကကားနဲ့လိုက်ပို့မယ်ဆိုရင်တော့15မိနစ်ပါမယ်ဘလို့ပဲပြောပြောအဲ့ဒီကျောင်းကတကယ်ကောင်းတာဗျဖောက်နာမှာကျောင်းအပ်တဲ့ကျောင်းသားတချို့ကျွန်တော်နဲ့တည်တယ်ဗျသူတို့လည်းအဲ့ဒီကျောင်းအင်မတန်သဘောကျတာလားအမေတော့ရအောင်လေအမေပိတ်ဆိုင်အိအနာသားကိုလှမ်းဆွေးရင်ကျွန်တော်ထပ်တည်ပြီးလိုက်တယ်မပြန်ခင်မှာအားလုံးတယောက်နဲ့တယောက်နှုတ်ဆက်ကြတယ်။မစ္စတာဒူရှမန်ကတော့ကျွန်တော်ကိုချက်ချင်းကြီးထားပြန်ပဲပြောလို့အံ့ဩနေတယ်လို့လေ။ရှာလော့နဲ့ချက်ကိုစူးနေတဲ့ဒုက္ခတကယ်ကသူတို့နှစ်ယောက်ကြောင့်မဟုတ်ပါဘူး။ဂျူလီယန်ကြောင့်ကျွန်တော်စိတ်ထဲအနှောက်အယှက်ဖြစ်သွားတာ။သုံးအောင်စလုံးကကျွန်တော်ကိုဒီချလိုက်ပြပေးပါတယ်ဆရာကြီး။သူတို့ကိုကျေးဇူးပါလို့ပြန်ခင်မှာမစ္စတာဒူရှမန်ကိုကျွန်တော်ပြောပြလိုက်တယ်။ Okay okay မင်းကြောင့်လာတဲ့မယ်နေကိုညှော်နေမယ်ဟေ့မစ္စတာဒူရှမန်ကကျွန်တော်ကြောကိုတက်ပြီးရင်ပြောတယ်။ဟုတ်သွားပြီနော်။ချက်ရှာလော့နဲ့ဂျူလီယန်တို့ကိုကျွန်တော်နှုတ်ဆက်လိုက်တယ်။သူတို့မျက်နှာတွေကိုတော့စိတ်စိတ်မကြည့်ဖြစ်ဘူး။ကျောင်းဝင်းအပင်ရောက်တဲ့အချိန်ကျွန်တော်ကောင်းကငုံလျက်သားလေး။အင်ပြန်ရောက်တော့ကျောင်းဝင်းအပင်ရောက်တာနဲ့အမေကချက်ချင်းမေးတယ်။တာအော်ကီဘယ်လိုလဲအဆင်ပြေရဲ့လား။ကျောင်းကိုသဘောကျရဲ့လား။အခုမပြောချင်သေးဘူးကမေ။အင်ပြန်ရောက်မှပြောတော့မယ်။အင်ပြန်ရောက်တာနဲ့ကျွန်တော်အိတ်ခမ်းလေးကိုပြေးဝင်နေ၊မှု့ရပါဘူးပြင်းလေးတယ်။ကျွန်တော်ဘာတွေဖြစ်နေတယ်လဲအမေကတော့သိမှာမဟုတ်ဘူးထင်တယ်။ကျွန်တော်ကိုယ်တိုင်တော့မသေးချာဘူးစိတ်ထဲမှာအရင်ပဲဝမ်းနေနေသလိုလိုနည်းနည်းလေးကြော်နေသလိုငိုချင်သလိုရှည်ချင်သလိုခံစားချက်ကြီး
ကျွန်တော်ရဲ့ခွေးမလေးဒီစီကအခန်းထဲကိုလိုက်ဝင်လာတယ်။ကလေးမောခုံးတက်တယ်။ကျွန်တော်မျက်နှာကိုအာရပါရရှာနေရတယ်။အောင်လေးတော်လိုက်တဲ့သမီးလေးဟိငါသမီးလေးတော်တယ်ကွာတိတ်နေပါတယ်ကွာအဖေပြောနေကြလေးတော့သူခိုးပြီးဒီစီကိုကျွန်တော်ချီကျူးလိုက်တယ်။ Okay တားလေးပါဖြစ်တယ်လေဘာတွေစိတ်ညစ်နေတယ်လဲ။အခန်းထဲကိုလိုက်ဝင်လာတဲ့အမေကမေးတယ်။အမေကကျွန်တော်ဘေးမှာဝင်းတိုင်းမလို့ပြင်ပေမဲ့ဒီစီလဲရောက်နေတဲ့အတွက်ကလေးဘေးမှာနေရာမရှိဘူးဖြစ်နေတယ်။ဒီစီဟိုဘက်နေနေတို့သမီးအမေကဒီစီကိုဘေးကိုအသာတဝင်ထိုင်တယ်။ဘာဖြစ်လဲ Okay စောစောကကလေးတွေကငါသားပေါ့ကောင်းကောင်းမွန်မွန်ဆက်ဆံကြဘူးလားမောပါဝမီကျွန်တော်မူသားတဝက်နဲ့ပြန်ဖြေလိုက်တယ်သူတို့သဘောကောင်းကြပါတယ်မစ္စတာတူရှမန်ပြောတော့အဲ့ဒီကလေးတွေကအရန်လိမ်မာကြတာသဘောကောင်းကြတာတဲ့ကျွန်တော်ကောင်းမြင်လိုက်တယ်အမေကိုတော့စိတ်စိတ်မကြည့်ဖြစ်သေးဘူးဒေစီရဲ့နှာခေါင်းကိုခက်ဖို့ဖို့နေသူ့နှရွက်နောက်ပိုင်းလေးကိုပုတ်ပေးလိုက်တော့ဒေစီကခြေထောက်လေးတွေကိုကုတ်ဒီကုတ်နဲ့ချိန်နဲ့နေတယ်ဟိုဂျူလီယန်ဆိုတဲ့ကောင်လေးကတော်တော်သဘောကောင်းမဲ့ပုံပဲနော်အမေကမေးတယ်အာမကောင်းအဲ့ဒီတယောက်အဆိုးဆုံးပဲဂျက်ဆိုတဲ့တယောက်ကတော့မဆိုးပါဘူးသူနာမည်ကိုဂျက်ဝဲဆိုပြီးအရှိခေါ်ကြတယ်တဲ့ဂျက်လို့လဲခေါ်လို့ရတယ်တဲ့ဟမ်နေပါအောင်အမေရောနေပြီသပင်ရှိကိုတတ်ချထားတယ်တယောက်ကပြောသူလဲသပင်နဲ့နဲ့နေပြီအဲ့ဒါချူမီရဲ့သူကတော့မကောင်းဘူးလားဟင်အင်းအော်အမေကခဏတွေးပြီးစဉ်းစားတယ်ပြီးမှဒါဆိုအဲ့ဒီဂျူလီယန်ဆိုတဲ့ကောင်လေးကလူကြီးတွေရှေ့မှာတော့သဘောကောင်းရှင်အောင်လေးမချင်အောင်ဆောင်ပြီးကိုယ်ရချမ်းမှာပုံစံပြောင်းသွားတဲ့ကောင်လေးမျိုးပေါ့ဟုတ်တယ်အဲ့ဒါမျိုးလေးတွေကအဆိုးဆုံးပဲအမေကကောင်းတင်းငိမ့်နဲ့ထောက်ခံအဲ့ဒီဂျူလီယန်ဆိုတဲ့တယောက်ကပြောတယ်ကျွန်တော်ဒီစီကိုပဲစိုက်ကြည့်နေရင်ပြောလိုက်ဟေးကောင်အော့ဂတ်မြင့်မျက်နာမှာဘာဖြစ်ကြောင်လဲတဲ့မိလောင်ထားတာလားတဲ့အမေကဘာမှပြန်မပြောဘူးကျွန်တော်မော့ကြည့်လိုက်တော့အမေမျက်နာအရန်ကိုလန့်ပြီးအံ့ဩသွားတဲ့မျက်နာမျိုးဖြစ်နေတယ်ဟိုသူကတမင်ကြီးအကျင့်ပုတ်ပြီးပြောတာတော့မဟုတ်ပါဘူးကျွန်တော်အမြန်ဆက်ပြောလိုက်တယ်ဒီလိုပဲမေးလိုက်တာနေမှာပါအမေအမေကကောင်းကြီး Jess ကိုတော့ကျွန်တော်သဘောကျပါတယ်အမေကျွန်တော်ပြောလိုက်တယ်သူကတော့ကျွန်တော်ဘက်ကကုပြောပေးတယ်လေဟေးကောင်ဂျူလီယန်တော်တော့ဆိုပြီးဝင်ပြောပေးတာရှာလော့ကလည်းဂျူလီယန်နဲ့အရင်ရိုင်းတာပဲဆိုပြီးပြောပေးပါတယ်အမေကကောင်းတင်းငိမ့်လုံနေသေးပေမဲ့သူ့နှစ်ဖူးသူလက်ညှိုးနဲ့ထောက်ပြီးဖိထားတယ်နောက်ကိုက်သွားတဲ့ပုံစံမျိုး Okay ရဲ့အမေစိတ်မကောင်းဘူးအမေကပြောတယ်သူ့ပါနှစ်ဖက်ကနေရဲနေတယ်မဟုတ်ဘူးကျွန်တော်ဘာမှမဖြစ်ဘူးအမေစိတ်မကောင်းဖြစ်နေတားချောင်းမတက်ချင်သေးမတက်နဲ့အောင်နော်ရတယ်ရတယ်အမေကျွန်တော်ကြောင်းတက်တယ် Okay တကယ်ပြောတာအမေကျွန်တော်ကြောင်းတက်ချင်တယ်။မေးစိတ်ချမ်းသာအောင်များပြောလိုက်တာမဟုတ်ဘူး။ကျွန်တော်တကယ်လည်းကြောင်းတက်ချင်ပါတယ်။ပထမနေ့ရင်ခုန်တန်။ကျွန်တော်ဝင်ခံပါတယ်။ပထမဆုံးကြောင်းသွားရတဲ့နေ့မှာကျွန်တော်ရင်ပတ်တဲ့လိပ်ပြာတွေတင်မကောင်းဘူး။ခိုးရီစာကလေးတွေပါဝင်ပြီးလက်ပတ်ပြန်နေကြတယ်လို့ပဲ။အဖေနဲ့အမေလည်းစိတ်တော့ပူနေပါတယ်။ဒါပေမဲ့သူတို့နှစ်ယောက်ကကျွန်တော်အတွက်စိတ်ပူနေတာကိုဖုံးပေးပြီးဘာမှမဖြစ်တယ်လို့ဟန်ဆောင်နေကြတာပေါ့။ကျွန်တော်နဲ့ပြီးရာနဲ့ကိုကြောင်းမသားခင်မှာအဖေကအမတ်တရတပ်ပုံရိုက်ပေးလိုက်သေးတယ်။ပြီးတော့ကလည်းဒီနေ့မှကျောင်းအစ်စ်မှစတက်ရမှာကိုလွန်ခဲ့တဲ့3-4ရက်အထိကျွန်တော်ကျောင်းတက်ဖြစ်မတက်ဖြစ်ကိုဇဝေဇဝါဖြစ်နေတော့မယ်။ဟိုတပတ်ကကျောင်းကိုလေ့လာရေးသွားပြီးတော့အဖေနဲ့အမေရဲ့သဘောထားတွေကပြောင်းပြန်နေဖြစ်ကုန်ကြတယ်။အမေကကျွန်တော်ကိုစိတ်ပူလို့မတော်စေချင်တော့ဘူးတဲ့။အဖေကတော့ကျွန်တော်ကျောင်းတက်တင်တယ်လို့ယူဆရတယ်။ဂျူလီယန်နဲ့တွေ့တဲ့အခါတုန်းကကျွန်တော်ဘလို့ဆက်ဆံခဲ့တယ်လေ။သူအနိုင်ကျင့်ချင်တာကိုဘလို့တောက်ခံခဲ့တယ်လဲဆိုတော့အဖေကသိသားတော့အရန်တွေကုံယူနေတာ။ Okay ငါသားလူကြီးဖြစ်ပြီးကွာတဲ့။အဖေကပြောတယ်။အမေရဲ့သဘောထားကိုအခုမှသူထောက်ခံသွားတယ်ဆိုပါတော့။ဒါပေမဲ့အမေကတော့အခုမှဇဝေဇဝါရီဖြစ်လာတာ။ကျွန်တော်ကိုပထမဆုံးနေ့မှာအဖေနဲ့ဘီရာကကျောင်းအဝင်ဝအထိလမ်းလျှောက်ပြီးလိုက်ပို့ပေးပါမယ်လို့ကတိပေးလိုက်တော့မှအမေခင်ဗျာနည်းနည်းလေးစိတ်သက်သာသွားတာ။အမေတယောက်တည်းမဟုတ်ပဲအဖေတို့ကပါလိုက်ပို့ပေးမယ်ဆိုတော့ကျွန်တော်နည်းနည်းအပူလျှော့သွားပါတယ်။ဘီချာအလေတန်းကျောင်းကကျွန်တော်တို့အိမ်နဲ့တိတ်မဝဲဘူးဆိုပေမဲ့အဲ့ဒီဘက်ခြံကိုကျွန်တော်တစ်ခါလားနှစ်ခါလားပဲရောက်ဖို့သေးတယ်။ကျွန်တော်ကိုယ်တိုင်ကအသက်တူရွယ်တူကလေးတွေစုနေကြတဲ့နေရာမျိုးဆိုရင်ရှောင်းကွင်းသွားတတ်တာကြောင့်လည်းဖြစ်မယ်။ကျွန်တော်တို့နေတဲ့ရပ်ကွက်မှာတော့ကျွန်တော်ကိုအကုန်လုံးကသိနေကြတယ်လို့ကျွန်တော်ကလည်းအကုန်လုံးကိုသိနေတယ်လေ။ဘလက်ဖောင်းမှာအိုပန်တဲ့ချင်ထားတယ်လမ်းမှာဆိုင်ကွက်ဘယ်နှခုရှိနေတယ်လမ်းဘေးမှာတစ်ပင်ပင်ပင်ရှိတယ်ဆိုတာကအစားအလွတ်ရနေပြီအိမ်တင်းပေါက်နောက်မှာအမြဲထိုင်နေတဲ့ Mrs. Grimaldi လမ်းလျှောက်ရေးလေးအမြဲချွန်တဲ့အသက်ကြီးကြီးဦးလေးကြီးလမ်းထိတ်ထောင်ကျူးမှာရှိတဲ့မုံဆိုင်ကဦးလေးကျွန်တော်တို့တွေ့ရင်ဟန်နီလို့အမြဲခေါ်တဲ့တခြားလုံးတွေလကားပေးတဲ့ကော်ဖီဆိုင်ကဇပွဲတို့အမကြီးတွေစတဲ့သူတွေနဲ့ကျွန်တော်နဲ့အရင်ရင်းနှီးနေပြီးသားကျွန်တော်ရက်ွက်နဲ့ကျွန်တော်ရှားမှာရှိတဲ့တန်ရုံးစင်က
တော်လေးမြဲမြံနေတာဒါပေမဲ့ဒီကနေ့မှာတော့လမ်းမှာတွေ့သမျှအရာအလုံးအစ်လိုဖြစ်နေတယ်အမြဲရှောင်နေချင်အန်ဖော့ရိတ်တာလမ်းလေးမှာလမ်းလေးကဒီနေ့မှသစိမ့်တယောက်လုံးတက်လွင်နေတယ်မမြင်ဘူးတဲ့သူတွေအများကြီးတွေ့ရတယ်ကားမတ်တိုင်းမှာရက်ဆောင်နေတဲ့သူတွေဈေးဝယ်လဲတွေကိုတွန်းပြီးသွားလာနေကြတဲ့သူတွေအရင်နေ့တွေကဒါတွေကိုအထုတလဲတိမထားမိခဲ့တာလည်းဖြစ်နိုင်ပါတယ်ရိတ်တာလမ်းကနေကုန်းမြင့်လမ်းဘက်ကိုချိုးလိုက်တော့ဗီရာကထုံးစံတိုင်းကျွန်တော်ဘေးကနေကပ်ပြီးရှောက်ပေးတယ်အမေနဲ့အဖေကနောက်ကနေလိုက်လာတယ်တောင်ချိုးလိုက်တာနဲ့ចောင်းရှိမှာစုပြုံတိုးဝေ့နေကြတယ်ចောင်းသူចောင်းသားတွေကိုမြင်ရပြီလူတရားလောက်များရှိမလားမသိဘူးចောင်းသားတွေချင်းချင်းစကားပြောရင်အော်ဟစ်ရင်မောနေကြတာမိဘချင်းနဲ့စကားစမိပြောနေကြတာစုပေါင်းပြီးစီကားစုမြန်းနေတယ်ကျွန်တော်ခေါင်းငုံထားလိုက်တယ်โอเคတွေ့လားတခြားသူတွေလည်းចောင်းအစ်တက်ရမယ်ဆိုတော့နင်လိုပဲစိတ်ပူနေကြတာဒီတော့ကကျွန်တော်နာနာကိုကပ်ပြီးပြောတယ်။အကောင်လုံးဒီနေ့မှကျောင်းသစ္စာတက်ရမှာဆိုတော့မိမထားနဲ့နော်ကျောင်းလာ။ကျောင်းသားတွေနဲ့မိဘတွေကိုကျောင်းအဝင်ဝမှာစီချိုစကားပြောနေတဲ့မစ္စတာတူရှ်မန်ကိုလမ်းတွေ့ရပြီ။အခုထိတော့ဘာမှဆူဆူဝါးဝါးမကြုံရသေးဘူး။ကျွန်တော်ကိုငေးကြည့်တဲ့သူတွေလည်းမရှိသေးဘူး။မသိမသားလှည့်ကြည့်တဲ့ကောင်မလေးတစ်တိုက်ကိုတော့တွေ့လိုက်တယ်။ဗစက်တွေကိုလက်ဖွားတွေနဲ့အုပ်ပြီးတူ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 ပြောနေကြတယ်။ကျွန်တော်ပြန်လှည့်ကြည့်လိုက်တော့သူတို့တွေမျက်နှာလွှဲသွားကြတယ်။ကျောင်းအဝင်ဝကိုရောက်ပြီးကဲ okay ကြောင်းရောက်ပါပြီအဖေကကျွန်တော်ပခုံးကိုလက်နဲ့အသာဖြီးရင်ပြောတယ်ပထမနေ့မှာပျော်ပျော်နေနော်အမောင်လေးကအချစ်ဆုံးသိလာပြီးတော့ကကျွန်တော်ကိုအားရပါးရဖတ်တယ်နန်းနဲ့အမလည်းပြောအောင်နေနော်ကျွန်တော်ပြောလိုက်တယ်တားကိုဖြီးချစ်တယ်ဘာမှစိတ်မပူနဲ့အဖေကလည်းကျွန်တော်ကိုဖတ်ရင်ပြောတယ်ဟုတ်တတအဲ့တော့မအမေကကျွန်တော်ကိုလှမ်းဖတ်တယ်အမေပုံစံကငိုချလိုက်တော့မလို့တုံးပြီးရိုင်းနေတယ်အမေမငိုခင်ကျွန်တော်အမေကိုအမြင်ပြန်ဖတ်လိုက်တယ်။ပြီးတာနဲ့အကြောင်းအဝင်ဝဘက်ကိုလည်းအကြောင်းဝင်တဲ့ကိုလှမ်းဝင်လိုက်တယ်။သုံးပေါင်မှရှိတဲ့အခန်း301ကိုပဲကျွန်တော်တိုက်ရိုက်သွားလိုက်တယ်။ဟိုတစ်ဘက်ကလေးလာရေးဖြစ်ပက်ကြီးကဲမိတာကိုစိတ်ထဲမှာကျေးဇူးတင်နေမိတယ်။မဟုတ်ရင်ဘယ်သွားလို့ဘာလို့ရမလဲမသိပဲရောင်းလဲလဲဖြစ်နေမှာ။လမ်းတစ်လျှောက်မှာကျောင်းသူကျောင်းသားတို့ကျွန်တော်မျက်နှာကိုငေးကြည့်သွားကြတာကိုသတိထားမိပေမဲ့ထုံးစံအတိုင်းမသိချင်အောင်ပဲဆောင်နေလိုက်ပါတယ်။စာတင်ခန်းထဲကိုဝင်လိုက်တယ်။ဆီယမားကတင်မုန်းကြီးပေါ်မှာမြေလူနဲ့စာရီရေးနေတယ်။ကျောင်းသားတွေကထိုင်ကုန်အသီးသီးစပွဲအသီးသီးမှာနေရာယူပြီးနေကြပြီ။ကျောင်းစပွဲတွေကိုစီထားတဲ့ပုံကလာချမ်းပုံစံ။တင်မုန်းဘက်ကိုမျက်နှာမူထားတာ။အလေလောက်မှရှိတဲ့နောက်ဖက်ကျကျနေရာကိုကျွန်တော်ရှောက်သွားလိုက်တယ်။ဒါမှကျွန်တော်မျက်နှာကိုအလွယ်တကူဝိုင်းကြည့်လို့မရပါလေ။ခေါင်းကိုယ်တော့ငုံထားမိတော့မယ်။စပင်းရှည်တွေနဲ့မျက်နှာကို꿰ထားတော့မယ်။ခြေထောက်တွေကိုပဲစိုက်ကြည့်နေမိတော့မယ်။ထိုင်ကုန်တွေတဖြည်းဖြည်းပြည့်သွားကြတယ်။ဒါပေမဲ့ကျွန်တော်ဘေးကထိုင်ကုန်ကတော့အခုထိဟောင်းတော့နေရာယူမဲ့သူမရှိသေးကျွန်တော်ဘေးမှာထိုင်မယ်ဆိုပြီးဟန်ပြင်းနဲ့ចောင်းသားចောင်းသူတွေတော့ရှိပါတယ်ဒါပေမဲ့အနားရောက်လာတာနဲ့ရုတ်တရက်စိတ်ပြောင်းပြီးနေရာပြောင်းသွားကြတယ် Hey August ရှာလောက်ကကျွန်တော်ကိုလှမ်းကြည့်ပြီးနှုတ်ဆက်တယ်လက်ပြတယ်သူထိုင်တဲ့နေရာကရှေ့ဆုံးဘက်ခြမ်းကခုံပါဘာလို့များရှေ့ဆုံးခုံကိုတမင်ရွေးထိုင်ကြတယ်ကျွန်တော်ကတော့စဉ်းစားလို့ကိုမရ Hello ကျွန်တော်ခေါင်းကြီးပြပြီးပြန်နှုတ်ဆက်လိုက်တယ်ရှာလောက်နဲ့နှစ်ခုံသုံးခုံကျော်လောက်မှထိုင်နေတာကဂျူလီယန်ဒီကကောင်းလေးတွေနဲ့စကားပြောနေတယ်ကျွန်တော်အတန်းထဲဝင်လာတာကိုသူမြင်တော့မြင်ပါပဲဒါပေမဲ့နှုတ်မဆက်ဘူးရုတ်တရက်ကျွန်တော်ဒီမှာကျောင်းသားတယောက်ဝင်ထိုင်တယ်ကျက်ဝင်ဟိကဘလို့လဲကျက်ကကျွန်တော်ဝင်မိတယ်အဆင်ပြေပါတယ်ကျွန်တော်လက်ပြရင်ပြန်ဖြေလိုက်တယ်လက်ပြပြီးမှနောက်တိုင်းရတယ်လို့ဖြစ်သွားတယ်အရန်ကလေးစံနေတယ်လို့များဖြစ်သွားသလားဟုတ်ပြီကျောင်းသားတွေနေရာမှာအဆင်ပြေကြရဲ့လားဆီယမားကအတန်းသားတွေဘက်ကိုတည့်ချင်ပြောတယ်တင်မုံပေါ်မှာရေးထားတဲ့ဆီယမားရဲ့နာမည်က Mrs. Pitosa တဲ့လာကြလာကြအထင်းဝင်လေလော့တဲ့နေရာမှာဝေထိုင်ကြလေအခုမှထပ်ဝင်လာကြတဲ့ចောင်းသားတွေကို Mrs. Pitosa ကလမ်းပြောတယ်။ဟိုမှာထိုင်ကုန်နေလွတ်နေတယ်လေ Mrs. Pitosa အခုတိကျွန်တော်ကိုမမြင်သေးဘူး။ဟုတ်ပြီအရင်ဆုံးအနေနဲ့စကားပြောနေကြတာတွေကိုခဏလေးရပ်ပြီး Mrs. Pitosa ကျွန်တော်ကိုမြင်သွားပြီ။ရိတ်တွေကိုအောက်မှာချစကားမပြောချနဲ့တော့ကျွန်တော်မျက်နှာကိုမြင်လိုက်တော့ Mrs. Pitosa တစ်စက္ကန့်ရဲ့အပုံတတန်းပုံမှာတပုံလောက်ပဲတွေ့နေဖြစ်သွားတာပါ။ဒါနဲ့ကျွန်တော်ချက်ချင်းသတိထားမိသွားတာကျွန်တော်ပြောသလိုပဲဒီမျက်နှာကိုမြင်လိုက်တဲ့သူတွေဘလို့ဖြစ်သွားကြတယ်လဲဆိုတာကျွန်တော်အလို့ရနေပြီလေအခုဆီယမားကြောင်းခေါ်ခြင်းခေါ်မယ်ဘယ်သူတွေကဘယ်နေရာမှာထိုင်နေကြတယ်လဲစိတ်ရင်းမှတ်မယ်ဆီယမားကထိုင်ကုန်မှာထိုင်ချလိုက်ရင်ပြောတယ်သူ့ဘေးမှာကစီတန်းထားတဲ့ဖိုင်တွဲပြီဆီယမားနာမည်ခေါ်လိုက်ရင်အရှိကိုထွက်လာခဲ့နော်ဒီမှာဖိုင်တွဲတစ်ခုချင်းစီမှာမင်းတို့နာမည်တွေကိုရေးထားပေးတယ်အဲ့ဒီဖိုင်ကိုလာယူဖိုင်ထဲမှာမင်းတို့ရဲ့အတန်းချိန်တွေပါတယ်ကိုပိုင်လောကရဲ့ပြဝနံပါတ်ပါတယ်ဆီယမားကဖွင့်စုံမှာဖွင့်ကြည့်ကြနော်လောကကုတ်နံပါတ်ကိုအတန်းချိန်ရဲ့ဘေးမှာရေးထားပေးတယ်
อ๋อจานเนี่ยที่ชั่วโลกการีกูสับเวนเนี่ยด้วยปีท่าเนี่ยที่ชั่วโลกการีจารุดีขั้นเดียมาไม่ชิวก็เลยจับไปมาท่าท่าปีเลยเนาะโลกการีลุยฮัตละเช่นเช่นเปลี่ยนเลยอย่างยัดละลุยมีจานเนาะไม่ยากุเนาะโลกการตกลงกูเลยจ้าวฉันจะลุยเปลี่ยนไม่ยากจ้าเลยเนาะอะไรลุยปีลุยเช่นเช่นเจนดีเลยสุดเนาะเช่นเช่นไม่เสียจ้าละบ่เอาไปละก้าวนี้ เสียมากับสเปรย์ปองกับยาดีบ้างกูเกาอยู่บีสีท่าเรนเนอร์มีรูดีกูจะคู่เจนแพดเองเขาปีจูเลียนเอลเบนชิดละจูเลียนก็เล่าถังเนี่ยชิสูบีเปลี่ยนผีเลย Hello จูเลียนเสียมากับเบลวีตุยเนี่ยเบลเสียมากเนมีรูยี่เนี่ยภายในเดือนเดียวนั่งอยู่บีแล้วที่มาภายในเรื่องอะไรอยู่เนี่ยแค่เป็นเดียบเบลเนี่ยจูเลียนไทยเนี่ยก็ในท่าเลยภายในกูอยู่เลยยันไทยเนี่ยเขาปีนั่งเดียวซิมินาเจนเดชิดละ นั่นมีด้วยตะคุบิตะคุบเชื่อยังพายด้วยดีตะคุบิตะคุบแกมบีเลยเสียมาเนี่ยไม่ค่อยนิรงค์จันทร์ที่ทามีรัตคุกะจันทร์ที่เป็นปีกาสเวมาลุลล์นิรงค์โคเวตะคงจะว่าสเวมาจังตานี่เต็มผู้แกบิทายนี่ใจเสียมาเนี่ยไม่เข้ารอเอรีเนียวเทกะเตียงกันท่าลาบิพายด้วยตัวอยู่เลยลูกองจีจีเวเนี่ยไม่ก็ฮินเนอรี่เจเบลเลนเดฮินเนอรี่เจเบลเลนเดฮินเนอรี่บาลูเนียบูจิทายนี่ได้โฮมาเลยสเวตลอนลอนี่เอลี เอ็มมาตัวทันเสียมากะจันทร์ปีกาสเวลันยูทอยบิโอไลเดเฮนเนอรี่จันทร์เอาจิมเนี่ยไปไหมตัวจันทร์ปีมาไม่ทันใช่ไหมจันทร์ตีเนี่ยแจมีบอกมาแต่ยังได้สวยลายเลยตัวยังจะบอกอีกมาแล้วเจนแล้วเจนแล้วนี่เลยชิลแล้วนี่เลยไปเลยไปอยู่เฮนเนอรี่ทั้งกูมาเว้นทันตัวยังจะบอกอีกตัวเนี่ยจันทร์จะมาจะได้ลูกกาบิเจนไลเดมายามาโกเวสชิลามิสซิสปีโดซากันเนี่ยมีคนนี้ชิวาเลย จันทร์นี้สเวลีลงจากเกาหลีเดียวกับเปลี่ยนผีไมล์สนอริชิลาชีสาวๆกับเฮนเนอรี่เนี่ยจูดูท้ายนี่เลยเกาหลีกับเปลี่ยนผีไฮเดรกูตัวอยู่ปีตุสเวตุเปลี่ยนตัวมาจันทร์ปีมาไม่ทันเจนทันเจนทันไล่ไอเฮนเนอรี่สอรี่เวฮิกาวยายสูเรจิมิวเนี่ยสามเจ็ดตัวเลยโอเคสปูแมนชิลาชีจันทร์แล้วท้ายขั้นจูดูเปลี่ยนผีไล่เดฮัลโหล โอเคส มิสซิสปีโดซากะเปลี่ยนไปโน้ตเสร็จตุลาเจอกับไพ่เลือกตัวอยู่มาจนเราเจอไว้ปีใส่เวลาจ้าเลยจีดูขันซาลุยานี่ที่แบบกูเลยสเวชิเอาเปลี่ยนเช่าแล้วอารมณ์เอจีดูจนเราสิมันหอบดอกเลยตีตีกางหงยันหนาด้วยท่าจ้าเปลี่ยนยันลงด้วยท่าจ้าเปลี่ยนสเวชิเปลี่ยนเอาลาลานี่จนเราไพ่เลือกกูขึ้นจีไลเดแล้วกางกงเนี่ยแบบกูจีเลยสเวชิเอาลูกกางกูขึ้นไลดอกเมลูซึ่งซาบิเมเซียมากับขึ้นไม่จีเนี่ยเราเปลี่ยนท่าแล้วจังสิกูเทิงท่าให
ပြောလို့ရှိရင်ဒီနေ့ကျွန်တော်ကစနေနေ့ပြီးမဖွင့်တဲ့ပြောလို့ပို့ပြီးဖွင့်ချင်လေးပဲမဟုတ်လားပြောဝတ်နံပါတ်နဲ့ဖွင့်ရတဲ့တော့ကလောက်ဆိုတော့ပို့ပြီးစိတ်ဝင်စားကြတာပေါ့ကျွန်တော်ကတော့ယူနေပါပြီကျွန်တော်စီးတဲ့စမီးမှာလည်းနံပါတ်တော့နေပဲခတ်ထားတာလीဟင်နရီကတော့တိတ်စမီးဘီဦးတင်တယ်သူ့ဘလော့ကတော့ဖွင့်ဖို့ကြိုးစားရင်ဖွင့်မရတော့တော့တာတွေထွက်နေတယ်နေတဲ့တိုးတိုးနဲ့စ
โอเคแล้วก็กล้องหน้าบักก็ไม่มาตั้วอ๋อตะเนี่ยมาฉายีท่าจ้ะเนาะเป็นหน้ามายีท่าตะเลยสู่ราโกว่าไม่ตั้วยีเนาะนิสิกาสีราสีมาตั้วไปไม่รู้ยาเลยမိလာတော့မေးကြအောင်ပါပဲနှစ်တိုင်းဖြစ်နေကြလေကဲလောကတွေကိုဖွင့်ကြည့်လို့ရပြီဘလို့ဖွင့်ရတယ်လဲဆိုတာကြမ်းကျင်သွားအောင်လေ့ကျင့်ကြည့်ကြပေါ့ဖွင့်တဲ့သူကတော့ဖွင့်ကြည့်နေလောက်ပါပြီဟုတ်တယ်မဟုတ်လား Mrs. Pedosa က Henry ဘက်ကိုနှမ်းကြည့်ရင်ပြောတယ်အဲ့ဒီအချိန်အတော်အတွင်းမှာဆီယမအကြောင်းမင်းတို့ကိုနည်းနည်းပြောပြထားမယ်မင်းတို့ကလည်းဆီယမကိုမင်းတို့အကြောင်းတွေပြန်ပြောပြကြပေါ့အားလုံးရင်းရင်းနှီးနှီးဖြစ်သွားအောင်လေမကောင်းဘူးလားကောင်းပြီဆီယမကတန်းတန်းလုံးကိုဝေကြည့်ပြီးပြောပြတယ်ဒါပေမဲ့သူ့အပြုံးကကျွန်တော်စီမှာအကြဆုံးပဲလို့ကျွန်တော်ခံစားရတယ်။မစ္စစ်ပီတိုဆာရဲ့အပြုံးကမစ္စစ်ဂါစီယာရဲ့အပြုံးလို့တောက်တောက်ဝင်းဝင်းကြီးမဟုတ်ပဲတဘာဝကြတယ်။စိတ်ထဲကတကယ်ပါတဲ့အပြုံးမျိုး။မစ္စစ်ပီတိုဆာကကျွန်တော်စိတ်ထဲမှာကြိုတင်မြင်အောင်ထားတဲ့ကျောင်းဆရာမပုံစံမျိုးတော့မဟုတ်တာသေချာတယ်။ဂျင်မီနျူထရွန်ကတုံးကားတွေကမစ္စစ်ဖောင်းနဲ့ဒူဒရိုလိုဒါပေမဲ့တကယ်တမ်းကျတော့မစ္စစ်ပီတိုဆာကစတာဝါရုပ်ရှင်အပိုင်း6တွေကမမော့မာနေတူနေတာယောက်ျားဆန်ဆန်စပင်တူတူပြက်ပြက်ရှက်အင်ကြီးဖြူစစောနဲ့ဆီယာမကဟိုဘက်ကိုလည်းတင်မောပေါ်မှာစာရီစရည်တယ်ဟင်နရီတယောက်အခုထိသူ့လောကကိုဖွင့်လို့မရသေးဘူးဘေးကအကြောင်းသားတွေလောကတွေတည်တည်ဖွင့်လို့ရသွားကြတိုင်းဟင်နရီမျက်နှာကပူပူပြက်လာတယ်ဒေါ်လာတွေပိုးပြီးထွက်လာတယ်ကျွန်တော်ကတော့တစ်ချက်တည်းဖွင့်လိုက်တာပွင့်သွားပြီရေတော့ရေရတယ်ဟင်နရီကသူနဲ့ကျွန်တော်အကြာ
tu jo yu ji ne ka ma tha ke tu to phwin lu ya daw aw chano kun ni pe mi ma de cha le na che mrs pidosa ga tu a chang ko chano ro ko a chin chauk le shin pya de yan ji lo set win sa sia ma shi paw tu be myo ga ni la de sa tin na aw blo wa tan na pa khe de le lo khe de 6 myet law daw ga si wa ye tama a lo ko ဆုံးလို့ပြီသူတကယ်ကြီးဝါသနာပါတဲ့စာတင်တဲ့အလုပ်ကိုရွေးချယ်ခဲ့တဲ့အကြောင်းစာတော်တွေကိုရှင်းပြတာပါ။ကျောင်းသားတွေကမေးချင်တာတွေကိုလည်းဆရာမကပြန်ဖြေပေးတယ်။ဂျူလီယန်ကမေးခွန်းမေးဖို့လက်ထောင်တယ်။ဂျူလီယန်ဟုတ်တယ်မဟုတ်လား။ဆရာမကဂျူလီယန်နာမည်နဲ့ထိုင်ကုန်တွဲမှတ်ထားတဲ့စာရင်းကိုကြည့်ပြီးမေးတယ်။ဘာမေးချင်လို့လဲမေးလေ။ဟုတ်မမေးပါဘူးဆရာမ။ဆရာမအဲ့ဒီလိုဝါသနာပါတဲ့အလုပ်ကိုလုပ်ဖို့ဆုံးဖြတ်လိုက်တာကိုကျွန်တော်အားကျလို့ပါ။အုံးလေးကျေးဇူးပါရှင်။ဟုတ်ဆရာမဂျူလီယန်အကြောင်းလဲဆရာမတို့ကိုနည်းနည်းလောက်ပြောပြပါလားဂျူလီယန်တယောက်တည်းမဟုတ်ဘူးတန်းလုံးကအကြောင်းသူအကြောင်းသားတွေတလဲစီပြောပြကြပေါ့အေးခဏလေးနေပါဦးဒီအတန်းထဲမှာဘီချာမူလာတဲ့ကနေအတန်းလာတတ်တဲ့သူတွေရှိမှာပေါ့ဘယ်နည်းရောက်လဲအတန်းတစ်ဝက်လောက်ကလက်ထောင်ပြကြမယ်ဆရာမကဆက်ပြောတယ်ဟုတ်ပြီဒါဆိုလူတစ်ဝက်လောက်ကအချင်းချင်းသိနေပြီသားတွေပေါ့ဂျန်တဲ့သူတွေကတော့ခုမှဒီကျောင်းကိုအသေးရောက်လာတာနော်ဟုတ်ပြီကဲအကုန်လုံးသိချာနာထောင်ကိုနဲ့ပတ်သက်တဲ့ကိုအကြောင်းကိုသိစေမယ်လို့ယူဆရတဲ့အချက်နှစ်ချက်စီပြောပြကြည့်ကြသူများတွေမသိသေးတဲ့အရာမျိုးစုပိုကောင်းတာပေါ့ကိုနဲ့ရင်းနှီးပြီးသားသူတွေတောင်မသိသေးတဲ့အချက်မျိုးပေါ့လေဂျူလီယန်ကစပြီးပြောကြည့်ဂျူလီယန်ကအသေးအချေစဉ်းစားနေရတဲ့ပုံစံမျိုးနဲ့မျက်မှောင်ကျုပ်တယ်နောက်ကုတ်တယ်ပြောတော့လေဂျူလီယန်မစ္စစ်ပီဒိုဆာကပြောတယ်ဟုတ်ဟိုပထမအချက်ကခဏလေးမပြောခင်မှာနာမည်ကိုအရင်ပြောပြလေဒါမှဘယ်သူကဘယ်သူဆိုတာအကုန်သိသွားမှာပေါ့အော်ဟုတ်ကျွန်တော်နာမည်ဂျူလီယန်ပါကျွန်တော်အားလုံးကိုပြောပြချင်တဲ့အချက်နဲ့ချက်တွေကပထမတစ်ချက်ကဟိုကျွန်တော်အိမ်မှာရှိတဲ့ဂိမ်းဆက်အတွက် background mister ဆိုတဲ့ဂိမ်းသစ်ဝင်ထားတယ်အရင်ဆော့လို့ကောင်းတယ်ဒုတိယတစ်ခုကကျွန်တော်အိမ်မှာတေဘယ်တက်နစ်ကောင်အစ်စ်လည်းဝင်ထားတယ်မကြသေးဘူးဒီနေရာဒီကျောင်းပိရဲမှာဝင်ထားတာကောင်းတာပေါ့ဆရာမလည်းတေဘယ်တက်နစ်ကစားရတာဝါသနာပါတယ် Mrs. Pidosa ကပြောတယ်ဂျူလီယန်ကိုပါမေးချင်သေးတယ်အလုံးမေးလို့ရတယ်နော်အဲ့ဒီဂိမ်းကတယောက်တည်းဆော့ရတာလားသူများတွေနဲ့ online ဆော့လို့ရမှာ mice ဆိုတဲ့ကောင်လေးကမေးတယ်အဲ့လိုမေးခွန်းမျိုးပြောတာမဟုတ်ဘူးလေဆီယမကဝင်ဟန့်ထားပါတော့ဒီဘက်ကတယောက်ကရောမပြောစရာရှိသေးတယ်ဆီယမက Charlotte ဘက်ကိုလက်ညှိုးထိုးပြီးမေးတယ်ဟုတ် Charlotte ကတစ်ချက်ကလေးတောင်တွေးမသွားပဲအသင့်ပြင်ထားတဲ့မျက်နှာထားနဲ့ပြန်ဖြေတယ်နာမည်က Charlotte ပါကျမမှညီမနှစ်ယောက်ရှိပါတယ်ပြီးတော့ဇူလိုင်လတော့ကစူကီဆိုတဲ့ခွေးပေါက်စလေးတကောင်အင်ကိုရောက်လာတယ်။ကဲဆေးရေးစခန်းကနေတွားခေါ်ပြီးမွေးစားလိုက်တာလေ။စူကီကလည်းတိတ်ချက်ဖို့ကောင်းတာ။အရန်ချက်ဖို့ကောင်းတာပဲ။ဟုတ်ပြီဟုတ်ပြီရှာလို့ကျေးဇူးပါ။မစ္စစ်ပီဒိုဆာကပြောတယ်။နောက်တယောက်ဘယ်သူပြောမလဲ။တားသက်ယုံထင်း။တိုးပေါက်လေးကိုတားသက်ယုံထင်းပို့လိုက်တယ်လို့ပဲတဲ့။အဖေပြောမှုတဲ့စကားရဲ့ဆိုလိုရင်းကိုမင်းညကအင်တာနက်မှာရှာကြည့်လိုက်တယ်။ကိုယ်ပင်နေရာကိုသွားလို့သွားနိုင်မယ်ဒီစားမသိတော့ဘာမှမဖြစ်တော့ဘူးချင်းပြီးမကြောက်မရွံ့ပဲအသာတကြီးလိုက်သွားတဲ့သူမျိုးကိုတင်စားပြီးပြောတာမစ္စစ်ပီဒိုဆာကကျွန်တော်နာမည်ကိုခေါ်လိုက်တော့ကျွန်တော်ခေါင်းထဲအရင်ပြေးဝင်လာတာကအဲ့ဒီစကားစုပဲကျွန်တော်နာမည်အော့ဂတ်စ်ပါကျွန်တော်မပွင့်တပွင့်ပြောလိုက်တယ်ထုံးစံအတိုင်းလူမချားနိုင်တဲ့အတန်တူတူတုံတုံနဲ့ပေါ့ဟမ်မပြောလိုက်တာလေအတန်လေးကတယောက်ကမေးတယ်နည်းနည်းအတန်လေးမြင့်ပြီးပြောပါလားမစ္စစ်ပီဒိုဆာကပြောတယ်ဟုတ်ကျွန်တော်နာမည်အော့ဂတ်စ်ပါကျွန်တော်အတန်ကိုမြင့်ခေါင်းကိုအရေးဆောင်မော့ကြည့်ပြီးပြောလိုက်တယ်ကျွန်တော်မှာဘီရာဆိုတဲ့အမတယောက်ရှိတယ်ပြီးတော့ဒေးစီဆိုတဲ့ခွေးမလေးတကောင်ရှိတယ်အဲအဲ့ဒါပါပဲဟုတ်ပြီအော့ဂတ်စ်ကိုဗာမေးချင်ကြသည်လေတခါလုံးတိတ်နေကြတယ်အင်းအင်းဒါဆိုနောက်တယောက်အလက်မစ္စစ်ပီဒိုဆာကဂျက်ဘက်ကိုလှည့်ပြီးပြောတယ်ခဏလေးကျွန်တော်အော့ဂတ်စ်ကိုမေးစရာရှိလို့အခုမှလက်ထောင်ပြီးပြောလာတာကဂျူလီယန်မင်းစပင်ကိုနောက်မှတေးသေးလေးထုံးပြီးချက်ထားတာကဘာလို့လဲပက်ထဝမ်စတိုင်လားကျွန်တော်ခုံးတွန့်ပြီးပြန်ဖြေလိုက်တယ်။ Bedouin style ဆိုတာဘာကြီးလဲ။ Mrs. Pidosa ကပြောရင်းကျွန်တော်ကိုမေးတယ်။ Star Wars ရုပ်ရှင်ကားတွေကပါဆရာမ။ Julian ကဝင်းဖြေ။ Bedouin ဆိုတာခြေတိုင်းသူရဲကောင်းဖြစ်ဖို့လေ့ကျင့်နေတဲ့သူကိုပြောတာပါ။ဟုတ်လားစိတ်ဝင်စားစရာပဲ။ Mrs. Pidosa ကကျွန်တော်ကိုကြည့်ရင်းပြောတယ်။ August က Star Wars ရုပ်ရှင်ကားတွေကိုကြိုက်တာလား။ဟုတ်ကျွန်တော်ခေါင်းမမကြည့်ပဲပြန်ဖြေမိပြန်တယ်။ဖြစ်နိုင်ထိုင်ကုန်အောက်ကိုရှောဝင်ပြောက်ွယ်သွားချင်နေတယ်။မင်းကြိုက်ဆုံးစက်ကောင်ကပဲသူလေဂျူလီယန်ကမေးတယ်ဂျူလီယန်ကကျွန်တော်ထင်ထားသလောက်တော့အကျင့်မပုတ်ပါလားစိတ်ဝင်တစားတော့မေးရှာတာပဲဂျန်ကိုဖက်ကျွန်တော်ပြန်ဖြေလိုက်တယ်ဟုတ်လားဒါသာစီတီရက်ကိုရောမကြိုက်ဘူးလားဂျူလီယန်ကမေးတယ်ကဲကဲရုပ်ရှင်ကြောင်းတွေပြောချင်ရင်နောက်မှဆက်ပြောကြတော့အတန်းစင်းမှဆက်ဆွေးနေကြ
ဆီယမားကလေးတန်းရွှင်ရွှင်နဲ့ဝင်ပြောတယ်။ကျန်တဲ့သူတွေဆက်ပြောရမယ်အလှည့်ရောက်ပြီလေ။မင်းကြောင့်လည်းပြောပါအောင်။ဆီယမားကချက်ကိုချင်းရင်းမေးတယ်။ကျန်ဝင်းကသူ့အကြောင်းကိုပြောပြနေပြီမယ်။ကျွန်တော်နားထဲမှာဘာမှမကြတော့ဒါစီရီယက်ဆိုတဲ့နာမည်နဲ့ပတ်သက်ပြီးဘယ်သူမှတတိမထားလိုက်မိချဘူးထင်တယ်။ဂျူလီယန်မရည်ရွယ်ပဲမေးလိုက်မိတာမဖြစ်နိုင်ဘူး။တိုက်ဆိုင်တာမဟုတ်နိုင်ဘူး။စတာဝါအပိုင်းသုံးထဲမှာဒါစီရီယက်ရဲ့မျက်နှာကိုမူးချိုးမှန်ပြီးပျက်စီးသွားတာ။ရှွန့်တော့လိမ်ပိန်းသွားတာ။မျက်နှာတစ်ခုလုံးအရည်ပျော်သွားတာ။ဂျူလီယန်ကိုကျွန်တော်မသိမသာလှမ်းကြည့်လိုက်တယ်။သူ့မျက်နှာထားကိုကြည့်လိုက်တော့မှပိုးပြီးတေချာသွားတယ်။သူ့မရည်ရွယ်ပဲမေးတာလုံးဝမဟုတ်ဘူး။တမင်လောက်တာ။ကျွန်တော်ကျင်နာခြင်းကိုသာယူပါအတန်းစင်ခေါင်းလုံးတက်ပြီးတော့စာတင်သားတွေအကုန်လှုပ်လှုပ်ရွရွဖြစ်ကုန်တယ်။နောက်အတန်းကိုကူဖို့ပြင်ဆင်ကြတယ်။ကျွန်တော်အချိန်စရာကိုကြည့်လိုက်တော့နောက်တက်ရမယ့်အတန်းကအင်္ဂလိပ်စာအခန်းနံပါတ် 321 တဲ့။ကျွန်တော်နဲ့အတူတူပဲသူတွေအတန်းဆက်တက်ကြမလဲဆိုတာကိုတော့လက်မကြည့်ဖြစ်တော့ပဲအခန်းထဲကနေအမြန်ပြေးထွက်လိုက်တယ်။ကော်ရီဒါအတိုင်းဆက်လျှောက်တယ်။အခန်း321ထဲဝင်နေဆရာနဲ့အဝေးဆုံးဖြစ်မဲ့နောက်ဆုံးခုမှာပြေးထိုင်တယ်။ဒီတကားစာတင်တဲ့ဆရာကအရေးရှိရှိမုတ်စိတ်မွေးဝါဝါနဲ့ဆရာကတင်ပုံမှာစာရေးနေတယ်။အခန်းထဲကိုလိုက်ဝင်လာကြတဲ့ကလေးတွေစီကရဲတန်းတွေစကားပြောတဲ့တွေကြားရတယ်။ကျွန်တော်မော့မကြည့်ဖြစ်ဘူး။ဒီအတန်းထဲမှာလဲစောစောကပင်မအခန်းထဲကလိုပဲထက်ဖြစ်ပြန်တယ်။ကျွန်တော်ဘေးမှာထိုင်မဲ့သူဆိုလို့ချက်ကလွှဲရင်မရှိ။ချက်ကိုကြည့်ရတာတတော်လေးလူချစ်လူခင်များတဲ့ပုံပဲ။သူ့ကိုနှုတ်ဆက်ကြတဲ့သူတွေမနေဘူး။ပြီးတော့ချက်စကားပြောလိုက်ရင်အားလုံးကပြုံးရဲနေကြတယ်။အတန်းတက်ခေါင်းလောင်းပြီးတော့စူညံနေတဲ့အတန်းပေါင်းစုံတိတ်သွားကြတယ်။ဆရာကအတန်းဘက်ကိုလှည့်လာတယ်။ဆရာနာမည်က Mr. Brown နဲ့နာမည်စာသင်နှစ်ဝက်မှာဘာတွေသင်ပေးမလဲ။ဘာစာအုပ်တွေဖတ်ရမလဲဆိုတာကို Mr. Brown ကရှင်းပြတယ်။အချိန်အကြောင်းဆိုတဲ့စာအုပ်ရယ်ပင်လယ်ဝိညာဉ်ဆိုတဲ့စာအုပ်ရယ်အဲ့ဒါတွေကိုဖတ်ရမယ်။လေ့လာရမယ်တဲ့။ရှင်းပြနေရင်ဆရာကကျွန်တော်ကိုသတိထားမိသွားတယ်။ဒါပေမဲ့သူ့မျက်နှာကဘာမှပြောင်းလဲမသွားဘူး။ပြောစရာရှိတာကိုဆက်ပြောနေတယ်။ဆရာပြောနေတဲ့အချိန်တလျှောက်လုံးကျွန်တော်အာယုံစိုက်နားမထောင်ဖြစ်တယ်။စာအုပ်ထဲမှာဟူချစ်တီချစ်တွေရှောက်ချင်နေပြီ။တစ်ချက်တစ်ချက်တော့ခေါင်းကိုမတိမတာမော့ပြီးအခန်းပက်လေကိုဝေကြည့်မိတယ်။ရှာလော့ကလည်းဒီအတန်းထဲမှာပါလာတယ်။ဂျူလီယန်နဲ့ဟင်နရီလည်းရောက်နေတယ်။မိုင်းစ်ကိုတော့မတွေ့။မစ္စတာဘရောင်းကတင်ပုံးပေါ်မှာစလုံးအကြီးကြီးတွေနဲ့ဒီစလုံးကိုရေးထားတယ်။ PRECEPT ပါဆက်။ဟုတ်ပြီ။အားလုံးအင်္ဂလိပ်ဘာသာမဆုစာအုပ်ကိုထုတ်ကြပြီးရင်စာအုပ်ရဲ့ရှေ့ဆုံးမျက်နှာမှာဒီဆက်လုံးကိုကူးရေးကြမယ်။ Mr. Brown ကပြောတယ်။သူပြောသလိုကျွန်တော်တို့လိုက်ရေးကြတယ်။ဆရာဆက်ပြီးပြောတယ်။ဟုတ်ပြီ။ဒီဆက်လုံးရဲ့အတိတ်ဘယ်ကိုဘယ်သူသိတယ်လဲ။သိတဲ့သူလည်းညှို့ထောင်ပါ။ Mr. Brown ကပြုံးတယ်။သင်ပုံးဘက်ကိုလှည့်ပြီးအောက်မှာဆက်ရေးတယ်။ PRECEPTS ရေးကြီးတဲ့စီမံစည်းကမ်းတွေစောင့်ပုတ်လိုမျိုးဟာတွေကိုပြောတာကဆရာ။ကျောင်းသားတယောက်ကမေးတယ်။အဲ့ဒီလိုပြောလဲရတာပဲ။ Mr. Brown ကပြန်ဖြေတယ်။သင်ပုံးမှာစာရီဆက်တိုက်ရေးတယ်။နာမည်ကြီးတဲ့အဆိုအမိန့်တစ်ခုလိုမျိုးစောင့်ပုတ်တစ်ခုလိုမျိုးကိုယ့်ရဲ့စိတ်ကိုခွန်အားပေးနိုင်မဲ့ဘယ်လိုစာသားမဆိုဆိုရိုးမဆိုပါတယ်။ရေးကြီးတဲ့အရာတွေနဲ့ပတ်သက်ပြီးဆုံးဖြတ်ရတဲ့အခါတိုင်းမှာအကူအညီအထောက်ပံ့ပေးနိုင်မဲ့စီမံစည်းကမ်းတွေဆိုပါတော့ Okay ရေးကြီးတဲ့အရာတွေဆိုတာဘယ်လိုမျိုးအရာတွေကိုပြောတာလဲသိတဲ့သူဖြေပါအောင်။ကျောင်းသားကျောင်းသူတချို့လက်တွေထောင်ကြတယ်လက်ထောင်ထားတဲ့ចောင်းသားတွေကတယောက်ချင်းစီရဲ့အဖြေတွေကိုဆရာကတင်ပုံးမှာတွတ်တွတ်ခြာရေးတယ်။ဆရာလည်းရေကတော်တော်တော့တာပဲမနေဖိတ်ဘူးရတယ်။တင်ပုံးမှာចောင်းသားတွေပြောတဲ့အချက်တွေတစ်ခုပြီးတစ်ခုတိုးလာတယ်။စီကံចောင်းစားအင်းစားနောက်ထပ်ရောထပ်ပြောပါအောင်။ဆရာကနောက်ကိုလှည့်မကြည့်ပဲမေးတယ်။စိတ်ထဲပေါ်လာတာတွေအကုန်ပြောတယ်။ပြောသည်နဲ့စကားလုံးတွေကိုဆရာကဇက်တိုက်ခြာရေးတယ်။မိသားစုမိဘအင်မီတရိတ်ဆန်တဘာဝပတ်ဝန်းကျင်လည်းအရေးကြီးပါတယ်ဆရာ။ကောင်မလေးတစ်ယောက်ကအော်ပြောတယ်။တဘာဝပတ်ဝန်းကျင်ဆရာကတင်ပုံးမှာခြာရေးတယ်။နောက်မှငါတို့ရဲ့ကဘာဆိုပြီးထပ်ဖြည့်တယ်။ညမန်းတွေလည်းအရေးကြီးတာပဲဆရာ။ပင်လယ်ထဲမှာတည်တဲ့ငါတွေအကုန်လုံးကိုသူတို့ကစားပေးနေတာလေ။ကျောင်းသားတစ်ယောက်ကပြောတယ်။ညမန်းဆရာကခြာရေးတယ်။ပြားတွေ၊ကားထိုင်ကုန်း၊ကပတ်၊မိုက်တွေကိုတခြားပစ်ဖို့သုံးလို့ရတာပြန်သုံးဖို့။ကျောင်းသားတွေပြောတဲ့ညဆရာကအကုန်ရေးတယ်။ရေးပြီးသွားတဲ့အခါ Mr. Brown ဒီဘက်ကိုပြန်လှည့်လာတယ်။ဟုတ်ပြီ Mr. Brown ကပြောတယ်။ပြောသားတာတွေအကုန်ကောင်းပါတယ်။ဒါပေမဲ့အရေးကြီးဆုံးအရာတစ်ခုကိုမေ့နေကြတယ်။ကျွန်တော်တို့သူ့ကိုဒီတိုင်းတွေးကြည့်နေမိတယ်။ဘာထပ်ပြောရမလဲစဉ်းစားမရတော့တာလည်းပါတယ်။ဖခင်သခင်ကောင်းလေးတယောက်ကပြောတယ်။ Mr. Brown ကဖခင်သခင်ဆိုတဲ့စကားလုံးကိုထပ်ပြီးဖြေတယ်။ဒါပေမဲ့ဒီအဖြေကအဖြေမှန်တော့မဟုတ်သေးဘူးလို့ကျွန်တော်စိတ်တည်ချင်းနေတယ်။Mr. Brown ကဘာမှထပ်မပြောဘဲတင်ပုံးပေါ်မှာနောက်ဆုံးစကားစုကိုဖြည့်တယ်။
ကိုဟာဘလူးလူလဲတဲ့အရေးကြီးဆုံးအရာကအဲ့ဒါပဲမစ္စတာဘရောင်းကပြောတယ်စလုံးကိုမြင်သားတယ်ကိုဟာဘလူးလူလဲဆိုတာတိတ်ကိုအရေးကြီးတယ်ဘလူးလူစားလဲဘလူးလူသားမျိုးလဲဒါအရေးကြီးဆုံးမဟုတ်ဘူးလားကိုကိုကိုအမြဲပြန်မင်းနေတဲ့နဲ့မိကုန်းကငါဟာဘလူးလူသားတစ်ယောက်ဖြစ်နေတယ်လဲဆိုတဲ့မိကုန်းပဲဒါနဲ့ဒီကြောင့်အဝင်ဝနေရမှာကတ်ထားတဲ့ဒီဆိုင်ပုံမှာဗာရေးထားတယ်လေဘယ်သူသိတယ်လဲမစ္စတာဘရောင်းကအခန်းတစ်ခုလုံးကိုဝေးကြည့်တယ်ဒါပေမဲ့သူ့မိကုံးကိုဘယ်သူမှမဖြေနိုင်ကြဘူးရေးထားတဲ့စာကရှင်းတယ်မိမိကိုယ်ကိုသိပါတဲ့မစ္စတာဘရောင်းကပြုံးရင်းပြောတယ်အခုဒီစာသင်ခန်းလေးကိုရောက်လာတာလေကိုကိုကိုဘယ်သူလဲဆိုတာကိုသိစာသိဖို့ဆိုတဲ့ရည်ရွယ်ချက်ကအဓိကပဲဒီအခန်းထဲရောက်လာတာအင်္ဂလိပ်စာသင်ဖို့မဟုတ်ဘူးလားဆရာချက်ကရေတန်းတစ်ဝက်နဲ့ပြောတယ်တခါလုံးလိုက်ရေးကြတယ်ဒါပေါ့တာပေါ့အဲ့ဒါလည်းပါတပေါ့မစ္စတာဘရောင်းကအခက်အေးအေးပြန်ဖြေတယ်ကျွန်တော်သူ့ကိုတော်တော်သဘောကျမိသွားတာတော့အမှန်ပဲမစ္စတာဘရောင်းကတင်ပုံးဘက်ကိုပြန်လှည့်တင်ပုံးတစ်ခုလုံးပြည့်သွားအောင်ဒီစာပိုက်ကိုရေးလိုက်တယ်စက်တင်ဘာလအတွက်မစ္စတာဘရောင်းဤစာပုတ်အမှန်တရားနဲ့တနာကျင်နာခြင်းတစ်ခုကိုရွေးရမယ်ဆိုရင်ကျင်နာတနာဖို့ကိုသာရွေးချယ်ပါဟုတ်ပြီကဲအားလုံးစာအုပ်ထဲမှာအကန့်တကန့်တက်တက်ခွဲလိုက်အဲ့ဒီအပိုင်းကိုမစ္စတာဘရောင်းဤစီကံများဆိုပြီးခေါင်းစင်တက်လာသူပြောတယ်လို့ကျွန်တော်တို့လိုက်လို့ကြားတယ်ဆရာကစကားဆက်ပြောတယ်ဒီနေ့ရက်စွဲကိုပထမဆုံးစာမျက်နှာမှာခြာရင်အခုနေ့ကစပြီးလာလိုက်လာတိုင်းရဲ့ပထမဆုံးနေ့တိုင်းမှာမစ္စတာဘရောင်းဤစာပုတ်အသစ်တစ်ခုစီထပ်ဖြည့်ပေးမယ်ဆရာကတင်ပုံးမှာရေးမယ်မင်းတို့ကစာအုပ်ထဲမှာဖြည့်ကြပြီးတဲ့အခါအဲ့ဒီစာပုတ်ရဲ့ဆိုလိုရင်းအတိတ်ပဲကိုအတူတူဆွေးနွေးကြမယ်ဒါတနာရဲ့နောက်ဆုံးအပတ်မှာအဲ့ဒီစောင်ပုတ်နဲ့ပတ်သက်တဲ့အဆေးတစ်ပုတ်ရေးရမယ်။စာတင်နေ့တစ်နေ့ကုန်သွားတဲ့အခါမင်းတို့စီမှာစောင်ပုတ်တွေအဆေးတွေစုပြီးသားဖြစ်သွားရောမပြီးသေးဘူးနော်။ဒီချောင်းပိတ်ရရောက်တဲ့အခါကျတော့မင်းတို့ရဲ့ကိုယ်ပိုင်စဉ်းစားထားတဲ့စီမင်းစည်းကမ်းစောင်ပုတ်အသစ်တွေကိုဆရာစီပို့ပြီးလူကိုယ်တိုင်လာပေးဆရာမလိုပါဘူး။ postcard ခုမှရေးပြီးစာလိုက်ကနေလှမ်းပို့လိုက်ရုံပဲ။ဆရာကိုတကယ်ပို့ပေးတဲ့ចောင်းသားတွေရှိလို့လားဆရာ။တောင်းသူတစ်ယောက်ကမေးတယ်။ရှိတာပေါ့မစ္စတာဘရောင်းကပြန်ဖြေတယ်။ရှိတာပေါ့ဒီကျောင်းကနေကျောင်းပြီးသွားကြတဲ့ကျောင်းသားတွေတောင်မှအခုထိဆရာကို postcard တွေပို့နေတော့ဘယ်လောက်အံ့ဩဖို့ကောင်းတယ်လဲဆရာကစကားကိုခဏရက်တယ်သူ့ရဲ့မုတ်စိတ်ငွေမော်ဝါကိုတက်တယ်ထားပါတော့နောက်နှစ်ညရာဒီရောက်ပြီဆိုတာအဝေးကြီးလိုပါသေးတယ်စိတ်အေးအေးထားကြပါအခုလောလောဆယ်တော့ကျောင်းခေါ်ခြင်းအရင်ကောက်လိုက်အောင်ပြီးတဲ့အခါဒီတစ်နှစ်လုံးဘာတွေသင်ရမလဲဆိုတာသိစိတ်ရှင်းပြမယ်အင်္ဂလိပ်လိုရှင်းပြမှာနော်စိတ်ချဆရာကပြောရင်းနဲ့ချက်ကိုလက်ညှိုးထိုးပြတယ်ကျွန်တော်တို့အားလုံးဆရာဟာသားကိုသဘောကျပြီးရေးမိကြပြန်တယ်။မစ္စတာဘရောင်းရဲ့စက်တင်ဘာစာအုပ်ကိုစာအုပ်ထဲကူးရင်းနေကျွန်တော်သိလိုက်တယ်။ဘလို့အခြေအနေမျိုးနဲ့ပဲဖြစ်စေကျောင်းဆိုတာကျွန်တော်အတွက်အကောင့်တဲ့အရာကျွန်တော်သဘောကျမဲ့အရာတစ်ခုဖြစ်မယ်ဆိုတာသိချသွားပြီ။